ရိသတ်များအားလုံးပဲမင်္ဂလာပါရှင်။ရမင်း audio channel ရနေပြီးတော့ပြန်လည်လို့ကြိုဆိုလိုက်ပါရစေ။ဇလန်းချောင်းရလေးကိုမတင်ဆက်ခင်မှာကျမတို့ channel လေးကို like and subscribe နှိပ်ပေးခဲ့ဖို့တောင်းဆိုချင်ပါတယ်။အသေးသေးတင်တိုင်းသိရှိဖို့အတွက်ကတော့ဘေးနာ notification လေးကိုလည်းနှိပ်ပေးခဲ့ပါအောင်နော်။အားလုံးကျေးဇူးများတင်ပါတယ်ရှင်။ဇလန်းလေးကိုအခုပဲစတင်တော့မှာဖြစ်ပါတယ်။မဟောဆန်အိမ်နန်းတော်ကြီးတပွဲလိုကြီးမားတဲ့ဆန်အိမ်ကြီးမှာတော့အလုတ်သမားများကိုဦးဆောင်နေတဲ့အသက်60ကျော်အိမ်တော်ထိန်ကြီးတယောက်အလုတ်သမားများကိုကြီးကျယ်စွာစီမံနေတဲ့အလုတ်သမားများလေးပြာရာခတ်စွာအလုတ်များကိုလုပ်နေကြပါတယ်။အဲဒီအခါအိမ်မော်ကဆင်းလာတဲ့မဟောဆန်အိမ်ကြီးရဲ့တခင်ဆက်နိုင်ရန်အလုတ်သမားများလေးမဟောဆန်အိမ်ကတခင်လေးဆင်းလာတာကြောင့်လုံလဆာအလုတ်များကိုရက်ပြီးရိုးသေးစွာကောင်းငုံနေပါတယ်။သားစစ်နိုးပြီလားပြောလိုက်သူမှာတော့အိမ်တော်ထိန်တော်များဟုတ်ကြီးမြအလုတ်တွေအကုန်ပြီးပြီလားညနေကျအရေးကြီးဧည့်သည်လာမနော်သူတခုခုအလို့မကြရင်အခုပြင်ဆင်နေကြတဲ့သူတွေအကုန်လုံးအလုတ်ဖြုတ်ပြစ်လိုက်ပါတခင်စကားကြောင့်အလုတ်သမားများကြောင်းရွံ့ကစိတ်ပူနေကြပါတယ်ကြီးမြကျွန်တော်အလုတ်ကိုသွားတော့မယ်အိမ်ကိစ္စကိုကြီးမြလက်ထဲအပ်ခဲ့မယ်ဟုတ်ကဲ့ပါသားစင်ကြီးမြအကုန်လုံးစီစဉ်ထားလိုက်ပါမယ်ဒါဆိုရင်ကျွန်တော်အလုတ်သွားတော့မယ်စင်နာရန်တယောက်ပြောပြီးအိမ်ရှိကိုထွက်သွားပါတယ်အဲဒီအခါကားဘေးမှာတကားဖွင့်ကစောင့်နေတဲ့တက်တော်ဆောင်2ယောက်စင်နာရန်အသင်းဖွင့်ထားတဲ့ကားပေါ်ကိုတက်ပြီးကုမ္ပဏီကိုထွက်သွားလေပါတယ်အလုတ်သမားများလည်းသူတို့တခင်ထွက်သွားမှခေါင်းမော့ကတက်ပြင်းချနိုင်တော့ပါတယ်အိမ်တော်ထိန်ကြီးမှကဲကို့အလို့ကိုလို့ကြတော့ဒီနေ့လာမယ်ဧည့်သည်ကအထူးအရေးကြီးတယ်တခင်လေးရဲ့အထူးဧည့်သည်နော်အမာယွန်းတစ်ခုမှဖြစ်လို့မရအောင်နော်ဟုတ်ကဲ့ပါအိမ်တော်ထိန်ကြီးThe whole companyစင်နိုင်ရန်ကုမ္ပဏီကိုဝင်လိုက်တာနဲ့တပြိုင်နက်ကုမ္ပဏီထဲကအလုပ်သမားများကမတ်တရက်ကကြိုးဆိုကြပါတယ်စင်နိုင်ရန်တယောက်ရုံးခန်းကိုဝင်သွားပါတယ်သူ့အနောက်မှာသူ့အတွင်းရေးမှုတယောက်ဒီနေ့ဘာအစီအစဉ်တွေရှိလဲသူရန်ဟုတ် MD ဒီနေ့အစီအစဉ်ကခဏနေကိုယ်စလဲတွေနဲ့စာချုပ်ချုပ်ဖို့ရှိပါတယ် MD ညနေ9နာရီမှာရွှေကဘာကုမ္ပဏီကဦးထွန်းနိုင်က MD ကိုဒင်နာတက်ဖို့ဖိတ်ထားပါတယ် MD ဒီနေ့တော့ဒါပါပဲ MD 9နာရီဒင်နာကိုမင်းတက်လိုက်သူရန်ငါသွားစရာရှိတယ်ပြီးတော့ဦးထွန်းနိုင်နဲ့ဦးထွန်းခင်ကိုမင်းစောင့်ကြည့်ထားပါဟုတ်ကဲ့ MD ကျွန်တော်စောင့်ကြည့်ထားလိုက်ပါမယ်ဒါဆိုအစည်းအဝေးခန်းသွားကြမယ် MD ရှိရထွက်သွားတယ်သူ့ရန်လေ MD နောက်ကလိုက်သွားပါတယ်အစည်းအဝေးအခန်းထဲဝင်လိုက်တာနဲ့သူ့ကိုမတ်တက်ရက်ကကြိုးဆိုကြပါတယ်ထိုင်ကြပါအစည်းအဝေးစားလိုက်ကြတာပေါ့ဒါဆိုကျွန်တော်တို့အဲ့ဒီအစီအစဉ်အတိုင်းလုပ်ကြတာပေါ့ကျွန်တော်အစီအစဉ်ကိုကန့်ကွက်မဲ့သူရှိလားရှိလေပြောပါမရှိပါဘူး MD ကျွန်တော်တို့က MD အစီအစဉ်အတိုင်းပါပဲဘာမှကန့်ကွက်စရာမရှိပါဘူးယုံလဲယုံကြည်ပါတယ်ဟုတ်ကဲ့ပါအခုလို့ကျွန်တော်ကိုယုံကြည်ပေးကြတဲ့အတွက်ဝမ်းသာပါတယ်အားလုံးကိုကျေးဇူးတင်ပါတယ်အစည်းအဝေးကဒီလောက်ပါပဲနောက်မှအစီအစဉ်အသစ်တစ်ခုပြောကြတာပေါ့အားလုံးသွားလို့ရပါပြီဟုတ် MD ဒါဆိုကျွန်တော်တို့သွားခွင့်ပြုပါအောင်အစည်းအဝေးခန်းမှာကိုယ်စလဲများထွက်သွားပါတယ်သူ့ရန်စင်နိုင်ရန်သူ့ဘေးကအတွင်းရေးမှုကိုခေါ်လိုက်ပါတယ်ဟုတ် MD ဘာခိုင်းစရာရှိလို့ပါလဲရုံးခန်းထဲကိုဘသူမှဝင်မလာစေနဲ့မင်းပြောထားလိုက်ဟုတ် MD စိတ်ချပါကျွန်တော်ပြောထားလိုက်ပါမယ်စင်နိုင်ရန်တယောက်အစည်းအဝေးခန်းမှာသူ့ရုံးခန်းထဲကိုသွားပါတယ်သမီးဟိုရောက်ရင်စာအုပ်လဲကြက်အောင်နော်ဟုတ်ကဲ့ပါမရဲ့မသမီးကိုမနဲ့ထဲရမှားနေတာအခုနေ့လေရောက်နေပြီဟဲ့ညီကိုအဲ့လောက်ပြောထားတာတော့ညီရမှတ်ထားလို့လားအမြဲတမ်းတလွဲတွေကြီးပဲစိတ်လဲချတာမဟုတ်မကလည်းကိုသမီးလေးကိုအဲ့လောက်မယုံကြည်နဲ့လေမရဲ့ငါခောက်လိုက်ရညီကြက်ကြက်တတိထားနော်မေးရလဲကွာသမီးလေးကမစိုးပါဘူးကွာအခုကငဲသေးလို့ပါပြောချင်းပါချင်မှာပေါ့ကွာသမီးလေးကတော့ရှင်းပါစံပိတ်ထားလိုက်ဦးနေမခရှင်ဒီလိုအလိုလိုက်လို့စိုးနေတာသမီးကျမသမီးကိုဆုံးပါရင်ရှင်ရလေရှင်ရနေကာစီနဲ့အဲ့ဒါကြောင့်ရှင်သမီးစိုးနေတာအေးပါကွာမပြောတော့ပါဘူးမင်းသဘောပဲမကလည်းသမီးကိုစိတ်ချပါနော်မမှလိုက်တာတခုမှမမေ့ပါဘူးစိုးလဲမစိုးဘူးနော်လို့မညီစကားညီမှတ်ထားနော်နောက်မှဟိုမှာဘာတန်ညာတန်ကြားလို့ရတော့ဟုတ်ကဲ့ပါမရဲ့နေ့လေ3နာရီစစ်နိုင်ရန်တယောက်လက်ကနိုင်ကိုကြည့်ပြီးလုံလက်စအလုံများကိုထားခဲ့ပြီးတော့သူ့ရဲ့အတွင်းရေးမှုကိုလှမ်းခေါ်လိုက်ပါတယ် MD ဘာခိုင်းမလို့လဲဘာမှမရှိဘူးငါပြန်တော့မယ်အရေးကြီးသွားစရာရှိလို့ဟုတ် MD
စစ်နားရန်ကုမ္ပဏီထဲမှထွက်သွားပါတယ်ကားနားမှာတကားဖွင့်ကအစင်သေးစောင့်နေတဲ့တက်တော်ဆောင်နှစ်ယောက်မောင်းတော့လေးစိတ်ကိုစစ်နားရန်ကကားဘုတ်ကိုတက်လိုက်တာနဲ့တပြိုင်နက်ကားထွက်သွားပါတယ်လမ်းတစ်ဝက်မှာစစ်နားရန်ဖုန်းထုတ်ပြီးနံပါတ်တစ်ခုကိုခေါ်လိုက်ပါတယ်ဟယ်လိုဦးလေးဟုတ်ဦးလေးစိတ်ချပါကျွန်တော်ဖုန်းချလိုက်တော့မယ်နော်ရန်ကုန်အပြည်ပြည်ဆိုင်ရာလေးစိတ်စစ်နားရန်ကားဘုတ်ကဆင်းပြီးလေးစိတ်ထဲကိုဝင်သွားတာနဲ့တစုံတယောက်ကိုလိုက်ရှာနေတော့ပါတယ်လေးစိတ်ထဲမှာမိန်းကလေးတယောက်သူ့ကိုမြင်တာနဲ့ပုံနေပါတယ်စင်နိုင်ရန်လိုက်ရှာနေတာကြားနေပြီအခုထိသူတွေးကျင်တဲ့သူကမတွေ့တာမို့စိတ်ပူနေပါတယ်ဘယ်ရောက်နေတာလဲကွာမျက်စိလဲပြီးတော့ထွက်သွားတာလားဟာကွာငါနောက်ကျလို့ဖြစ်တာစောစောသာလာခဲ့ရင်တွေ့ရမှာ哦စင်နိုင်ရန်တယောက်ဖုန်းထုတ်ပြီးအသေးပုံလေးနဲ့မှတ်ထားတဲ့နံပါတ်လေးတစ်ခုကိုခေါ်လိုက်ပါတယ်လူကြီးမင်းခေါ်ဆိုနေတဲ့ဖုန်းမှာဆက်ပိတ်ထားပါတယ်ရှင်ဘလောက်ပဲခေါ်ခေါ်လူကြီးမင်းနဲ့တွန်းနေတဲ့ဖုန်းကြောင့်စင်နိုင်ရန်တယောက်စိတ်တူနေပါတယ်သူနဲ့မလန်းမကန်းကွယ်ရမှာမိန်းကလေးတယောက်သူ့ပုံစံကြည့်ပြီးရီနေတဲ့သူကတော့စင်နိုင်ရန်တယောက်နာယီကိုကြည့်လိုက်တော့ညနေ9 နာရီရှိနေပြီအခုထိမတွေ့သေးတာကြောင့်စိတ်ပူနေပါတယ်ဟာကွာငါနောက်ကျလို့ဖြစ်တာမင်းဗမာလဲဘေဘီစိတ်ပူလာပြီဘယ်တွေသွားနေတာလဲကွာစင်နိုင်ရန်တယောက်စိတ်ထဲကြပြီးလေးစိတ်အပြင်ကိုထွက်ဖို့ခြေလန်းလှမ်းလိုက်တဲ့အချိန်ဦးအတန်ဆာဆာလေးနဲ့သူ့ကိုခေါ်လိုက်တာကြောင့်အနောက်ကိုလှည့်ကြည့်လိုက်ပါတယ်သွား32ချောင်းလုံးဖြီးပြပြီးပြေးလာတဲ့သူမလေးကြောင့်စင်နိုင်ရန်တယောက်ပြုံးမိပါတယ်သုံးတယောက်ကတော့ဦးသူ့ကိုထားပြီးထွက်သွားရန်ပြင်နေချိန်လှမ်းခေါ်လိုက်ပါတယ်သုံးကဦးကိုပြေးပြီးတော့ဖတ်လိုက်ပါတယ်စင်နိုင်ရန်လည်းအစိုးလေးကိုပြန်ဖတ်လိုက်ပါတယ်အစိုးလေးနော်ဦးကိုအယူလုံနေရသုံးဦးကိုဖတ်လိုက်နေရကနေခွာလိုက်ပြီးဦးကလည်းမလုပ်ပါဘူးနော်ဘာလဲဦးကအစိုးလေးစတာညှိုးညင်းတာလားတော်ပြီပြန်မလိုက်တော့ဟိုပဲပြန်သွားတော့မယ်ဦးလည်းမချစ်တော့ဟာမညှိုးညင်းပါဘူးဗျာဦးမဒီအစိုးပဲရှိတာဩဒါဆိုဦးကအစိုးလေး2ယောက်ရှိရင်ညှိုးညင်းမဲဆိုတဲ့သဘောပေါ့အဲ့လိုလားဟာအစိုးကလည်းဦးမနောက်ထပ်အစိုးလေးလည်းမရှိပါဘူးနော်ခေါ်ဒီကအစိုးလေးပဲရှိတာပါဗျာအဲ့ဒါဆိုရင်သွားမယ်လေအစိုးအိတ်သေးခဲ့ဟုတ်ကဲ့ပါဗျာကြွပါဗျာကျွန်တော်မျိုးသေးခဲ့ပါမယ်စင်နာရင်စီကိုတက်တော်ဆောင်တယောက်ပြေးသွားပြီးအိတ်သေးဖို့လှမ်းလိုက်တဲ့အချိန်ရက်လိုက်ဦးလေးကြီး3အိတ်ကိုဦးပဲသေးပြီးကားထဲထည့်မယ်ဦးလေးကြီးတဲစရာမလိုကားပေါ်ကတက်ဆောင်နေလိုက်စင်နာရင်တယောက်သူ့တက်တော်ဆောင်တယောက်ကိုသွားတော်ဆိုတဲ့အမူအရာနဲ့လုံပြလိုက်ပါတယ်သူ့အဖြစ်ကိုပါဇက်အဟောင်းသားကြည့်နေကြတဲ့တက်တော်ဆောင်2ယောက်အိမ်ပြန်ရောက်ရင်လေမမြင်ဘူးတဲ့လူလိုအကြည့်ခံရအောင်မေမိတုံနှစ်တီစင်နိုင်ရန်လေကားနောက်ခန်းမှာအိတ်ကိုထည့်ပြီးကားဘောက်ကိုတက်လိုက်တာနဲ့မောင်းတော်ဆန်အိတ်ကိုဟုတ်ဘော့စ်လမ်းတစ်ဝက်မှာဦးပြောလေအစိုးလေးဦးဘလို့အကြီးပြောလိုက်တာလေအရင်ကဆိုရင်အစိုးလေးခေါ်ရင်ဗျားလို့ထူးတဲ့ဦးကဘာလေအချိုးတွေပြောင်းနေရလားဘယ်ကောင်မှတင်ပေးလိုက်တာလဲပြောဘသူမှမတင်ပေးသလိုအချိုးလည်းမပြောင်းပါဘူးဗျဦးနော်တတိထားဟုတ်ကဲ့ပါဗျာဘာလေရွဲတာလားဦးကအစိုးမရွဲပါဘူးဗျာအိမ်မှာအစိုးလေးကြိုက်တဲ့ဟင်းတွေချက်ခိုင်းတာတယ်ဗျပြီးရောသူ့ရဲ့အဖြစ်ကိုကြည့်ပြီးကားကောင်းထဲမှာပြုံးစည်းစည်းနဲ့ကြည့်နေတဲ့တက်တော်ဆောင်2ယောက်မဟော်ဆန်အိမ်ကားဟုံးတီးလိုက်တာနဲ့ခြံတကားဆောင်ပြေးလာပြီးခြံတကားကိုဖွင့်ပေးလိုက်ပါတယ်ခြံတကားဖွင့်ပေးတာနဲ့တပြိုင်နက်ကားလေးမဟော်ဆန်အိမ်ကြီးတဲ့ကိုမောင်းဝင်သွားပါတယ်အိမ်ရှိကိုကားရက်တာနဲ့အလုတ်သမားများပြေးလာကြကြတယ်တားစစ်ဧည့်သည်ရောဗမာလေးအိမ်တော်ထင်းကြီးကမေးလိုက်ပါတယ်3 တယောက်ကြီးမြဦးနဲ့စကားပြောနေချိန်နောက်ကနေလှမ်းဖက်ပြီးကြီးမြအမလီအိမ်တော်ထင်းကြီးကလှမ်းပြီးတော့အနောက်ကိုလှမ်းကြည့်ပါလေဧည့်သည်ကသမီးအစိုးလေးလားဟီဟီဟုတ်ကြီးမြမသိပါဘူးကွယ်တားစစ်ကအရေးကြီးဧည့်သည်ဆိုတော့လုပ်ငန်းရှင်တွေထိနေတာကြီးမြအစိုးလေးကကြီးမြကိုလွမ်းနေတာကြီးမြရောအစိုးလေးကိုမလွမ်းဘူးလားလွမ်းနေတာပေါ့ရှင်အစိုးလေးကဒီယိုမလာတာ10 နှစ်တောင်ရှိနေပြီလေဟုတ်တယ်နော်ကြီးမြအစိုးလေးနဲ့ကြီးမြဒီတသက်အိမ်ထဲဝင်အောင်မလားဦးကလည်းဝင်မှာပေါ့အစိုးလေးတယောက်စင်နိုင်ရဲ့လက်ကိုချိတ်ပြီးအိမ်ထဲကိုဝင်သွားလေပါတယ်ကဲစူးစူးနဲ့ခင်တခင်မလေးအိတ်တွေသေးပြီးတော့
မနက်ကရှင်းထားတဲ့အခန်းထဲသွားလိုက်ဟုတ်အိမ်တော်ထင်းကြီးအလုံသမားမိန်းကလေး2ယောက်လည်းအိမ်တော်ထင်းကြီးကိုပြောပြီးတော့တခင်မလေးအိတ်တွေယူကအပေါ်ထက်ကိုယူသွားကြပါတယ်အိတ်ခန်းထဲမှာ3 တယောက်ဦးနဲ့ထိုင်နေတဲ့အချိန်ကောင်မလေး2ယောက်သူ့အိတ်ကိုတဲပြီးအိမ်မော်ကိုတက်လိုက်ချိန်ရက်လိုက်3 တယောက်ပြောပြီးတော့ဟိုအမ2ယောက်3အိတ်တွေဒီကိုတဲခဲ့ပါနော်ဟင်အစိုးလေးအိတ်တွေကအိမ်မော်ထားလိုက်လေဘာလို့အောင်မလို့တော့ပြောလိုက်သူမှတော့စင်နိုင်ရန်ဖြစ်ပါတယ်ဘာမှမလုပ်ပါဘူးဦးကလည်းဒီအတိုင်းပဲအိမ်မော်ကောင်မလေး2ယောက်လည်းအိတ်တွေကိုဧကန်နဲ့တဲလာခဲ့ပါတယ်အစိုးလေးအိတ်ကိုဦးပဲတဲပြီးတော့အပေါ်ထက်ကိုပို့ပေးရမယ်ဟမ်အစိုးလေးကလေအလုပ်သမားတွေရှိရလေသူတို့တဲလိုက်မယ်လေဦးကဘာလဲဦးမင်းညဦးနဲ့အစိုးလေးဂိမ်းဆိုတာဦးရှုံးသွားတယ်လေမေ့သွားပြီလားစင်နိုင်ရန်ကသူပြောမဲ့စကားတော့စုံးအောင်မပြောလိုက်ရသည်အိမ်မော်ကောင်မလေးစုစုကဟိုမမလေးကျမတို့ပဲတွားထားလိုက်ပါမယ်ဦးစင်နိုင်ရန်တယောက်သူ့နာမည်ကိုအပြည့်စုံခေါ်ကြရတိလိုက်ပြီးထားခဲ့လိုက်အိတ်ကိုမင်းတို့တွားလို့ရပြီဟိုတခင်လေးကဲအမားတို့ကလည်းဦးကရတယ်တဲ့ထားခဲ့လိုက်အိတ်တွေကိုဟုတ်ပြီလားဟုတ်ခွင့်ပြုပါအောင်တခင်လေးနဲ့တခင်မလေးအိမ်မော်ကောင်မလေး2ယောက်အယိုးသေးပေးပြီးအိတ်ခန်းထဲကထွက်သွားပါတယ်စင်နိုင်ရန်တယောက်စိတ်ထဲမှာတော့အစိုးလေးငါ့ကိုခိုင်းသွားတာများကိုအပြစ်နဲ့ကိုဆိုတော့လေရှိစေတော့ကျွန်တော်ဘာလို့သူခိုင်းတာလုံးရတာလဲအကြောင်းရင်းကတော့မင်းညကအစိုးလေးနဲ့အွန်လိုင်းပေါ်မှာစကားပြောနေရင်သူ့ဘက်ကစပြီးတော့ဂိမ်းတစ်ခုစောရအောင်နဲ့ဇလန်းကစတာပဲအဲ့ဒီမှာဘာဂိမ်းစောဖို့လဲအစိုးလေးရဲ့ဦးမမစောတတ်တာလေဘေဘီရဲ့တခြားဟာပြောလေဘေဘီဟုတ်ပြီလားဒါဆိုအစိုးလေးကမေးခွန်းတစ်ခုမေးမယ်ဦးကဖြေဘလို့လဲဦးစော့မှာလားမေးကြည့်လေဦးမဖြေနိုင်တာဘာမှမရှိဘူးနော်ဘေဘီဦးစုပ်ကိုအထင်ကြီးမနေနဲ့အစိုးလေးမေးတာကိုပဲဖြေပါအောင်ဒါပေမဲ့ဒီတိုင်းဆိုရင်မကောင်းဘူးလေအလောင်းစားလေးပိုင်ပိုကောင်းမယ်ဦးဟာစိတ်လိုက်လေဗျာကြားသလားလို့ဦးနိုင်ရင်တော့ဦးလိုချင်ဖြစ်ချင်တာပေးရမှာနော်ဘေဘီအပြောမစောနဲ့ဦးပြိုင်ပွဲကိုကြည့်ပါဦးအစိုးလေးနိုင်ရင်အစိုးလေးပြောတဲ့အတိုင်းဦးလုပ်ပေးရမယ်ဘလို့လဲဂတိပေးမလားဂတိပါဗျာဘေဘီလဲဦးနိုင်ရင်ဦးတောင်းတာပေးရမယ်ဆိုတာစဉ်းစားထားနော်ရတယ်ဒါဆိုရင်အစိုးလေးမေးမယ်နော်ဦးကိုမေးလေဘာလဲလူတွေကထမင်းစားပြီးဘာလုပ်လဲဖြေတော့ဦးဟင်စောက်ကျိုးနေမေးခွန်းကြည့်ရဘလို့ကြီးတဲ့ဟာဦးမြန်ဖြေတော့ကြတယ်အဖြေတစ်ခုပဲဖြေလို့ရမှာနော်ထမင်းစားပြီးရင်ခဏအနားယူမယ်ပြီးရင်အလုပ်လုပ်မယ်ဒါပဲလေမှားတယ်ဦးစုံအစိုးလေးကိုပန်းပေးလိုက်တော့မမားပါဘူးဦးဖြေတာမှားတယ်ဦးကဲအဲ့ဒါဆိုရင်အဖြေမှန်းဘာလဲဘေဘီပန်းပေးရင်ပြောပြမယ်လေဦးရဲ့ဟုတ်ပြီအရှုံးလဲပေးတယ်ပန်းလဲပေးတယ်ကဲအဖြေမှန်းဘာလဲဆိုတာပြောပါအောင်အဖြေမှန်ကဘာလဲဆိုတော့အတင်းတုတ်တာလေဘေဘီဆိုဘာမှမဆိုင်သလိုပဲနော်ဦးကလေအခုလူတွေကကိုထမင်းကိုစားပြီးသူများအတင်းတုတ်ပြီးတော့အသက်ရှင်နေကြတာလေမသိဘူးလားဦးခမ ्या လေးပြောမှပဲကြားဘူးတော့တယ်ကဲဦးရှုံးသွားပြီဆိုတော့အစိုးလေးခိုင်းတာလုံးရမှာနော်ပြောပါဗျာဘာခိုင်းမှလဲအယိုးဝယ်ပြီးတော့ပို့ပေးရမလားပုံအစ်စ်ဝယ်ပြီးတော့ပို့ပေးရမလားနိုးဦးပြောတာတကူမှမဟုတ်ဘူးအစိုးလေးကမနှက်ဖြက်မြမပြည်ကိုပြန်လာမှလေအဲကြရင်အစိုးလေးခိုင်းတာဦးအကုန်လုံးရမယ်အဲ့ဒါအစိုးလေးအမိတ်ဟင်တကယ်လားဘေဘီမြမပြည်ပြန်လာမယ်ဆိုတာပြောလိုက်တာဘေဘီလေးရာတကယ်ပေါ့ဦးရဲ့မနှက်ဖြက်ဦးပဲလာကြိုရမှာနော်အစိုးလေးကိုလာကြိုမှာပေါ့ဘေဘီရဲ့ဦးမအချိန်ပေးစရာဆိုလို့ဘေဘီပဲရှိတာလေပြီးတာပဲနောက်မှအလုပ်ဆိုတာမကြားချင်ဘူးနော်ဦးစိတ်ချပါဗျာခေါ်တီယာဘေဘီကဦးဘဝရဲ့နံပါတ်1အလောက်ကနံပါတ်2ဟုတ်ဦးဒါကြောင့်ဦးကိုချစ်တာအစိုးလေးကအိတ်တော့မဲဦးမနေ့ဖြန်နေ့လေ3နာရီလာကြုံတော့ဘေဘီကိုဟုတ်ပါပြီဗျာကဲအိတ်တော့ဦးရဲ့အစိုးလေးဝက်ပေါက်လေးအာဘွားဟုတ်ဦးအာဘွားဦးဘာတွေတွေးနေရလဲအစိုးအခန်းကိုလိုက်ပြလေအော်သွားမယ်ဘေဘီကြီးမြရေစင်နိုင်ရန်တယောက်အိမ်တော်ထင်းကြီးကိုလှမ်းခေါ်လိုက်ပါတယ်ထမင်းစားကမ်းမှထွက်လာတဲ့အိမ်တော်ထင်းကြီးကြီးမြတားစစ်ဘာခိုင်းမလို့လဲဘာမှခိုင်းစရာမရှိပါဘူးကြီးမြညစာပြင်ထားလိုက်တော့ခဏနေဆင်းလာခဲ့မယ်ဟုတ်သားစစ်ကြီးမြလေအခုညစာပြင်နေတာပါရပြီကြီးမြက
ကဲဘေဘီအရှိရကြွတော်မူပါကျွန်တော်မျိုးအိမ်ယူပြီးနောက်ကလိုက်ခဲ့ပါမယ်ဒါဆိုရင်သွားမယ်ဦးရှေ့ရနေအိမ်မော်ကိုကြောကြောမော့မော့တက်သွားတဲ့ဘေဘီလေးကိုကြည့်ပြီးစစ်နိုင်ငံတယောက်အသေးရလာတယ်စစ်နိုင်ငံတယောက်အစိုးလေးအိတ်ကိုသေးပြီးအိမ်မော်ကိုတက်သွားပါတယ်အိမ်ပေါ်ထက်မှာတော့အစိုးလေးတယောက်ဦးဒါအစိုးလေးအခန်းလားအကျယ်ကြီးပဲပန်းလေးတွေထိုးထားတာလဲလှလိုက်တာဘေဘီသဘောကျရဲ့လားအခန်းဟုတ်ဦးဘေဘီသဘောကျတယ်မွေးရအယောင်လေးရလဲပန်းရောင်လေးပြီးတော့အခန်းထဲကအပြင်းအစင်တွေရလဲဘေဘီအကြိုက်တွေကြီးပဲဟုတ်ပါပြီဗျာဘေဘီလေးကြရင်ပြီးတာပါပဲဦးကဘေဘီသဘောမကျမှစိတ်ပူနေတာကဲလာအောက်ထက်ကိုသမင်းသွားစားကြရအောင်ဟုတ်ဦးဘေဘီကိုအောက်ကိုပွေ့ခေါ်ဘေဘီလမ်းမလျှောက်ချင်တော့ပင်မနေဟာဟုတ်ပါပြီကွာချွဲတဲ့နေရာမှာလေနှစ်ယောက်မရှိတဲ့မိချွဲမှာလေဦးကလေချစ်လို့ဆိုတာချစ်လို့ချွဲတာလေမချစ်ရင်ဘာတကူမှမလုပ်ဘူးဒါလေးပြောတာအောင်နှကန်းကြီးကဦးလဲထိုးမိပါအောင်မေဗျာဦးစစ်နိုင်ရန်ဦးကစတာဘေဘီလေးစိတ်မဆိုးနဲ့မနေ့ကျရင်ဘေဘီကြိုက်တဲ့နေရာပြောဦးလိုက်ပို့ပေးမယ်ဦးကိုစိတ်မဆိုးတော့နဲ့အတိလားဦးမနေ့ကျရင်သွားချင်တဲ့နေရာလိုက်ပို့ရမယ်ဝယ်ချင်တာတွေလည်းဝယ်ပေးရမယ်နော်ဘေဘီကိုဟုတ်ပါပြီဗျာဒါနဲ့ဦးကိုထမင်းစားပြီးတော့ဓာတ်ဆောင်ဖက်မှာတချင်းဆိုပြပါလားဟာဦးကလေနောက်နေ့မှဆိုပြမယ်လေဒီနေ့ဘေဘီပင်မနေလို့စောစောအနားယူမယ်လေနော်ဦးအေးမကွာဘေဘီကဦးကိုမှမချစ်တာမဆိုနဲ့တော့ဦးလဲနားမထောင်ချင်တော့မျက်နှာငယ်လေးနဲ့ပြောနေတဲ့ဦးကိုကြည့်ပြီးစိတ်မကောင်းဖြစ်သွားရှာပြန်နေတုံတယောက်တက်ပြင်းချကဦးမျက်နှာကြီးကဘာဖြစ်သွားတာလဲတုံမုံနေရပဲအစိုးထမင်းစားပြီးဆိုပြမယ်နော်တကယ်လားဘေဘီတကယ်ပါဆိုထမင်းသွားစားရအောင်အစိုးဘိုက်စာနေပြီဦးဟုတ်သားပဲကဲစင်နိုင်ရန်တယောက်အစိုးလေးကိုပွေပြီးအောက်ထက်ကထမင်းစားခန်းလေးကိုခေါ်လာခဲ့ပါရီလာထိုင်ကြသားစီရောသမီးအစိုးလေးရောဟုတ်ကြီးမြလည်းဝင်းစားလေအစိုးလေးနဲ့ဦးနှစ်ယောက်တည်းရေဟုတ်သားပဲကြီးမြတခါတည်းဝင်းစားလိုက်လေဟင်းတွေလေအများကြီးပဲကြီးမြမစားသေးပါဘူးကွယ်သားစင်းနဲ့သမီးနဲ့ပဲစားလိုက်ပါဟုတ်ကြီးမြသမီးအစိုးလေးထဲစားနော်ကြီးမြသမီးကြိုက်တာတွေပဲချက်ထားတာညံ့ညစားနော်ဟုတ်ကြီးမြစိတ်ချအများကြီးစားမှာကြီးမြလည်းရအောင်မစားရတာကြားပြီလေမယုံနဲ့ကြီးမြရေအစိုးလေးကနောက်ကိုလေကြီးမြချက်ကျွေးအောင်လုပ်နေတာဦးနော်အစိုးလေးကအတိပြောတာကြီးမြလက်ရကိုလွမ်းနေတာဟုတ်ပါပြီကွယ်ဒါဆိုကြီးမြချက်ထားတာညံ့ညစားနော်သမီးလေးဟုတ်ကြီးမြထမင်းစားပြီးအပေါ်ထက်မှာအစိုးလေးနဲ့ဦးလာတာဆောင်ဖက်ထားနေလိုက်ပါတယ်ဘေဘီရှင့်ဦးဟိုမှာနေရတာပျော်ရဲ့လားဦးရောတတိယရဲ့လားဦးကတော့ဘေဘီကိုအရန်တတိယနေတာပျော်ပါတယ်ဦးရဲ့ဘေဘီလည်းဦးကိုတတိယတာပေါ့ဟုတ်ပါပြီဘေဘီဦးကိုတတိယပေးတာနဲ့တင်ဦးကကျင်းနေပါပြီကဲဦးကိုတချင်းဆိုပြတော့ဟုတ်ဦးအတန်တော့မကောင်းဘူးနော်ရတယ်မကောင်းလဲဦးကလေဘေဘီရဲ့အတန်လေးကိုနားထောင်ချင်တာတုံးတယောက်ဂီတာလေးကိုရင်ဝင်ထဲထည့်ပြီးတော့တချင်းစဆိုလိုက်ပါတယ်ဦးတုံးတယောက်တချင်းဆိုပြီးတော့ဦးကိုခေါ်လိုက်ပါတယ်အော်ဦးကဘာတွေစဉ်းစားနေရလဲအစိုးတချင်းဆိုပြီးတာကြားနေပြီဘယ်ကောင်မှအကြောင်းစဉ်းစားနေရလဲအစိုးတီးလို့ကတော့ဟာဘသူ့အကြောင်းမှမစဉ်းစားပါဘူးဗျာဘေဘီလေးရဲ့တချင်းတန်စင်ထဲမှာမျောသွားလို့ပါကွာဦးနော်အပြောကောင်းလို့တက်တာသွားတယ်မှန်ဟုတ်ပါပြီဗျာကျွန်တော်မျိုးကြီးကကြောက်ပါတယ်မဲမင်းကြီးမလေးဦးညနေနေပြီအိတ်တော့မယ်လေမနေ့ကျရင်အစိုးသွားချင်တဲ့နေရာလိုက်ဖို့ပေးရမှာနော်လိုက်ဖို့ပေးပါမယ်တချင်းအစိုးကောင်းလို့ဦးကဘေဘီကိုစုချမယ်ယူမလားဘေဘီတကယ်လားဘာစုချမှာလဲလိုချင်မျက်လုံးမိတ်ထားဟုတ်မျက်လုံးမိတ်ထားလိုက်ပြီတုံးတယောက်ဦးပြောတော့မျက်လုံးမိတ်ပြီးလန့်ဖြန့်ထားလိုက်ပါတယ်ပေးတော့လေဦးပေးပါပေါ့စင်နာရန်တယောက်သူပြောတာအဟုတ်ထင်ပြီးမျက်လုံးလေးမှိတ်ပြီးတော့လက်ဖြန့်တောင်းနေတဲ့အစိုးလေးပုံကြောင့်အသေးရပြီးအစိုးလေးနှကန်းပေါ်ကိုအနမ်းတပွင့်ချွေပေးလိုက်ပါတယ်အစိုးလေးတယောက်ဦးရဲ့အနမ်းကြောင့်မျက်လုံးလေးဖွင့်ပြီးဦးကိုစူပုတ်ပုတ်မျက်နှာနဲ့ဦးနော်အခွင့်အရေးလာယူနေတယ်မယူဘဲနေလိုက်မှာနော်ဘာမှနေလဲမယူဘဲနဲ့တော့မနေပါနဲ့ဗျာခမ ्या လေးကိုယူကျင်လို့စောင့်နေတာကြပြီခမ ्या လေးစကားကြောင့်စောင့်နေရတာနော်မဟုတ်လို့ကတော့ဦးနော်ရီရာကြီးဟာအကြံဆိုးကြီးနဲ့တော်ပြီအစိုးသွားအိတ်တော့မယ်ဦးဟုတ်ပါပြီဦးရဲ့ကလေးလေးဂွတ်နိုင်ပါနော်ဟုတ်ဂွတ်နိုင်ဦးအစိုးလေးဦးကိုနှုတ်ဆက်ပြီးတော့
အခန်းထဲလာခဲ့ပါတယ်အခန်းထဲမှာတော့အစိုးတယောက်ရှင်းခုံနေတဲ့ရင်ပန်းလေးကိုဖိပြီးဦးဆုံးသူများကိုရှင်းခုံအောင်လုပ်နေတာတော်ပြီဘာမှမစင်းစားတော့အိတ်တော်မေစင်နာရန်တယောက်အစိုးလေးထွက်သွားပြီးသူလည်းအခန်းထဲကိုဝင်သွားပါတယ်အခန်းထဲရောက်တဲ့အခါဖုန်းမြည်တမ်းကြောင့်ဖုန်းကိုထုတ်ပြီးကိုင်လိုက်ပါတယ်ပြောသူ့ရန်ငါစုံစမ်းခိုင်းတာအကြောင်းထူးလို့လားဟုတ် MD ကျွန်တော်ဒီနေ့ဦးထုံးနိုင်တို့ဒင်နာပွဲရောက်တော့စုံစမ်းလိုက်တာ MD ပြောသလိုပဲသူတို့နဲ့ပတ်သက်မယ်ထင်တယ်သူ့ရန်သူတို့ကိုစောင့်ကြည့်ထားလိုက်မင်းကိုလည်းကျေးဇူးတင်ပါတယ်ကွာရပါတယ် MD ဒါဆိုကျွန်တော်ဖုန်းချလိုက်တော့မယ်စင်နာရန်တယောက်ဖုန်းပြောပြီးနှက်ခမ်းထက်မှာမဲပြောတစ်ခုပြုံးလိုက်ပါတယ်ခမည်းတော်ရဲ့သိမင်းမကြခင်ရောက်လာတော့မယ်ဆိုမနက်ကိုရောက်တဲ့အခါစင်နာရန်တယောက်ကုမ္ပဏီကိုအရေးတကြီးအစည်းအဝေးရှိလို့တွားလိုက်လေပါတယ်အစိုးတယောက်အိယာပေါ်မှာနိုင်ကိုကြည့်လိုက်တော့9နာရီထိုးနေပြီဦးစုံလာမနိုးအစိုးတယောက်အိယာပေါ်မှာနိုင်ကိုလှမ်းပြီးကြည့်လိုက်တော့9နာရီထိုးနေပြီဦးစုံလာမနိုးတွေ့မယ်အစိုးကြောင့်အစိုးတယောက်ပွားစီပြောကမျက်နှာသေးရေချိုးဖို့ရေချိုးခန်းနဲ့ဝင်သွားလိုက်ပါတယ်အစိုးတယောက်ပြင်ဆင်ပြီးအောက်ထပ်ကိုဆင်းလာခဲ့ပါတယ်ဟောသမီးလေးနိုးပြီလားပြောလိုက်သူမှာတော့အိမ်တော်ထင်းကြီးတော်မြောင်ဟုတ်ကြီးမြမော်နီပါသမီးလေးဓာတ်နဲ့ကြီးမြဦးရောဘယ်သွားနေရလဲအစိုးအပြင်လိုက်ဖို့မယ်ပြောပြီးတော့မတွေ့ဘူးရောသားစစ်ကကုမ္ပဏီမှာအရေးကြီးအစည်းအဝေးရှိလို့တဲ့သမီးကိုနောက်နေ့မှလိုက်ဖို့မယ်တဲ့ကြီးမြမှားခဲ့တယ်သားစစ်ကဦးဆုံးအစိုးကိုဂတိပေးပြီးမှတွေ့မယ်အစိုးနဲ့ကြီးမြအစိုးဦးစီလိုက်သွားမယ်အစိုးကိုလိုက်ဖို့ပဲသမီးလေးကလည်းအိမ်မှာပဲနေလေသမီးကြိုက်တာပြောကြီးမြတို့လှုပ်ပေးမယ်ရတယ်ကြီးမြအစိုးဦးစီပဲသွားမယ်ဟုတ်ပါပြီသမီးလာကြီးမြဒရိုင်ဘာတယောက်ကိုလိုက်ဖို့ခိုင်းလိုက်မယ်ဟုတ်ကြီးမြအစိုးလဲကြီးမြနဲ့အတူတူအိမ်ရှိကိုထွက်လာခဲ့ပါတယ်ဖိုးမောင်ခြံထဲမှာပန်းပင်ရေလောင်းနေတဲ့ဖိုးမောင်တယောက်အိမ်တော်ထင်းကြီးခေါ်တဲ့ကြောင့်ပြေးလာခဲ့လိုက်ပါတယ်ဗျာကြီးမြကျွန်တော်ကိုဘာခိုင်းစရာရှိလို့လဲဗျသမီးလေးကိုသားစစ်ကုမ္ပဏီကိုလိုက်ဖို့ပေးလိုက်ဟုတ်ကြီးမြကျွန်တော်လိုက်ဖို့ပေးလိုက်ပါမယ်မမလေးကားပေါ်တက်ပါဗျကျွန်တော်လိုက်ဖို့ပေးပါမယ်ကျေးဇူးပဲနော်ရပါတယ်မမလေးရဲ့ဖိုးမောင်ကားကိုဂယူးဆိုင်မောင်းတော့ဘာမှမဖြစ်စေနဲ့လမ်းမှာကားကိုတတိထားမောင်းဟုတ်ကဲ့ပါကြီးမြရဲ့ကျွန်တော်မမလေးကိုလိုက်ပို့လိုက်အောင်မယ်အေးကြီးမြတက်တာသမီးလေးအစိုးတယောက်ဦးရဲ့ကုမ္ပဏီကိုထွက်လာခဲ့ပါတယ်ကုမ္ပဏီမှာအစည်းအဝေးလုပ်နေတဲ့စင်နာရန်တယောက်အခုကျွန်တော်တို့နိုင်ငံခြားကုမ္ပဏီနဲ့ပူးပေါင်းလက်တွဲမဲ့အစီအစဉ်ကိုသဘောကျရဲ့လားဗျဒရိုက်တာအဖွဲ့ဝင်ထဲကခေါင်းဆောင်တယောက်ကတူးပါတယ်ဗျကျွန်တော်တို့ဘက်ကကန့်ကွက်စရာမရှိပါဘူးမောင်စင်နိုင်ရန်ကိုလည်းအန်ကယ်တို့ယုံကြည်ပါတယ်ဟုတ်ကဲ့ပါဗျကျွန်တော်ယုံကြည်ပေးကြတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကျွန်တော်ဘက်ကလည်းဒီကအဖွဲ့ဝင်အားလုံးကိုစိတ်မပြတ်စေရပါဘူးအစည်းအဝေးကတော့ဒီလောက်ပါပဲသွားလို့ရပါပြီဟုတ်ကျွန်တော်တို့ခွင့်ပြုပါအောင်အစည်းအဝေးခန်းတွေကအဖွဲ့အားလုံးထွက်သွားကြပါတယ်ကြံခဲတဲ့ဦးထုံးနိုင်တယောက်မောင်စင်နိုင်ရန်မင်းညာကအန်ကယ်တို့ပါတီကိုမလာဘူးနော်အန်ကယ်ကလာမယ်ထင်လို့မျှောနေတာဟုတ်ကျွန်တော်မလာဖြစ်လို့ဦးထုံးနိုင်ကိုတောင်းပန်ပါတယ်ဗျအရေးကြီးတဲ့လူတယောက်ကိုလေစိတ်သွားကြုံနေရလို့ပါရပါတယ်မောင်စင်နိုင်ရန်အန်ကယ်ကိုခွင့်ပြုပါအောင်ဟုတ်ကဲ့အစည်းအဝေးအခန်းထဲကိုဝင်လာတဲ့သူ့ရန်ဘာကိစ္စရှိလို့လဲ MD ရုံးခန်းမှာကောင်မလေးတယောက်ရောက်နေတယ်ဘသူလဲငါရုံးခန်းထဲထိဝင်ရအောင်သူ့ကိုယ်သူအစိုးလေးလို့ပြောပါတယ်အလုသမားကောင်မလေးနဲ့စကားအခြေတင်ဖြစ်ထားတယ်ကျွန်တော်ရောက်တာမြန်လို့မဟုတ်ရင်ပြဿနာကြီးသွားနိုင်တယ်ဘာအစိုးလေးဟုတ်လားစင်နိုင်ရန်ပြောလဲပြောထလဲထပြီးသူ့ရဲ့ရုံးခန်းထဲကိုအရေးတကြီးသွားပါတယ်ရုံးခန်းထဲမှာငိုနေတဲ့အစိုးလေးကြောင့်စင်နိုင်ရန်စိတ်ပူသွားပါတယ်ဦးအစိုးလေးကဦးရဲ့ရုံးခန်းထဲမှာထိုင်ပြီးငိုနေစဉ်ဦးရောက်လာတာကြောင့်ခလေးဘာလို့ငိုနေရလဲဦးကိုပြောခလေးကိုငိုအောင်လုပ်တဲ့သူဦးခွင့်မလို့ဘူးဘာတူလဲခလေးကိုငိုအောင်လုပ်တဲ့သူဦးဟိုအမားကလေအစိုးကိုပြောတာအစိုးကဦးကိုအရှက်မရှိကတ်နေတာတဲ့ပြီးတော့အစိုးကိုလည်းပါရိုက်တယ်ဦးစင်တိုင်းရန်တယောက်ဒေါသထွက်ပြီးအပေါက်မှရှက်နေတဲ့သူ့ရန်ကိုမေးလိုက်ပါတယ်သူ့ရန်ငါခလေးရဲ့ပေါက်ဘသူရိုက်တာလဲသူ့စီကိုအခုသွားမယ်ငါ့ကိုလိုက်ပြခလေးထမငိုတော့နဲ့နော်ဦးခလေးနားကျင်တယ်လို့သူ့ကိုလည်းဦးနားကျင်အောင်ပြန်လုပ်မယ်ဦးတကယ်ပြောတာလား
တကယ်ပေါ့ဗျာဦးတော်မထီးရတဲ့ပေါင်းရိုက်တဲ့သူဦးခွင့်မလို့ဘူးကလေးထကလေးခလေးကိုရိုက်တဲ့သူစီသွားမယ်စင်နာရန်တယောက်အစိုးလေးလက်ကိုကင်ပြီးရုံငန်းထရထွက်သွားပါတယ်သူ့ရန်လည်း MD တို့နောက်လိုက်သွားပါတယ်အလုတ်သမားအားလုံး MD လာတာကြောင့်မတ်တက်ရက်လိုက်ကြပါတယ်ကဲမင်းတို့ထရဘာတူလဲငါကလေးရဲ့ပါးကိုရိုက်တာထွက်ခဲ့ငါရှိဦးစင်နာရန်တယောက်ဒေါသထွက်ပြီးအလုတ်သမားတွေကိုអော်လိုက်ပါတယ်အလုတ်သမားတွေက MD ဒေါသကိုကြောက်နေလို့ဘသူမှမပြောရတာကြောင့်ခေါင်းငုံထားကြတယ်ဘာလဲမင်းတို့ကကိုလှုပ်တဲ့အမောင်မပြောရဲဘူးလားဟမ်ငါမေးနေရလေဘာတူလဲခလေးပြောခလေးကိုရိုက်တာဘာတူလဲဦးကိုပြောဘာမှမကြောက်နဲ့ဦးရှိရင်ခလေးနာကျင်တယ်လို့နှစ်ဆနာကျင်အောင်ဦးလုပ်ပြမယ်ခလေးကိုလေဟိုလိမ်မော်ရောင်ဝစ်ထားတဲ့အမကရိုက်တာကဲတိတ်တော့ခလေးမငိုနဲ့တော့နော်မင်းလားငါခလေးကိုရိုက်တာငါကလေးကိုအရှက်မရှိဘူးလို့ပြောတာဟို MD ကျမတောင်းပန်ပါတယ်ရှင်မသိလို့ပြောလိုက်တာပါကျမကိုခွင့်လို့ပါနော်နောက်မဖြစ်စေရပါဘူးဘာငါခွင့်လို့ရမယ်ဟုတ်လားမင်းကဘလို့တက်တိတွေနဲ့ငါကလေးကိုရိုက်တာလေငါတော့မထီးရတဲ့ပါအောင်မင်းကရိုက်လိုက်တာငါကသဘောထားကြည့်ပြီးတော့ခွင့်လို့ပေးရမှာလားတရားတော့ပြန်ပေးရမယ်မင်းရှင် MD ကျမကိုတစ်ခါပဲခွင့်လို့ပေးပါရှင်တောင်းပန်ပါတယ်နော် sorry မင်းတောင်းပန်တာနောက်ကျသွားပြီအဲ့တော့စင်နာရန်တယောက်အဲ့ဒီမိန်းကလေးရဲ့ပါကိုရိုက်လိုက်လေပါတယ်မှတ်ထားငါကလေးနာကျင်မှုအတိုင်းမင်းစီယာပြန်ယူတာနောက်လဲမင်းအလုပ်လာစရာမလိုတော့သွားတော့မင်းရှင်ကျမအကြောင်းကောင်းကောင်းသိစေရမယ်ကျမပါရိုက်တဲ့အတွက်မင်းနဲ့ငါနဲ့အချိန်မရွေးစရင်လာရှင်းလို့ရတယ်မင်းကိုလည်းတတိပြန်ပေးလိုက်မယ်မင်းရဲ့လုပ်ရက်ကိုငါမသိစေနဲ့တီးလို့ကတော့မင်းရဲ့သိမဲနဲ့ဖြစ်သွားမယ်ရှင်အဲ့ဒီမိန်းကလေးလည်းစင်တိုင်းရံကိုတောက်ခေါက်ပြီးကုမ္ပဏီထဲမှာထွက်သွားပါတယ်ကဲကျန်တဲ့သူတွေအားလုံးသူ့နဲ့မရတုံနဲ့ဒီပါကျွန်တော်နဲ့လက်ထက်မဲ့ကျွန်တော်ရဲ့ကောင်းမလေးပါအလုတ်သမားအားလုံးလက်ခုပ်တီးကြပါတယ်ဦးအစိုးပြန်တော့မယ်ဘာလို့လဲခလေးရဲ့ညနေမှဦးနဲ့ပြန်မယ်လေမပြန်ဘူးဦးကဂတိမတည်ဘူးအစိုးကိုလာမခေါ်နဲ့ဒါပဲအစိုးတယောက်ပြောပြီးကုမ္ပဏီထဲကထွက်သွားပါတယ်စင်နာရံလည်းသူ့ကလေးနောက်ကိုအမိလေးလိုက်သွားပါတယ်ခလေးရလေတယောက်တည်းမသွားနဲ့လေဦးပြန်ပို့ပေးမယ်ခလေးသွားချင်တဲ့နေရာအခုလိုက်ပို့ပေးမယ်နော်သွားဦးနဲ့အခုလည်းမသွားအောင်နောက်လည်းဦးနဲ့လုံးဝမသွားအောင်အိမ်ပြန်မယ်ခောက်ပါပြီဗျာတက်ကလေးဦးလိုက်ပို့မယ်အစိုးတယောက်ကားပေါ်ကိုတက်လိုက်ပါတယ်ဘလို့ချုံမလဲစိတ်ညစ်လိုက်တာစင်နာရံတယောက်စိတ်ညစ်နဲ့ကားပေါ်တက်ပြီးအိမ်ကိုမောင်းလာခဲ့လိုက်တယ်မဟာဆန်အိမ်ရှိကားဟုံးတီးတန်ကြလို့အလုံးသမားတယောက်ပြေးလာပြီးခြံတကားဖွင့်ပေးလိုက်ပါတယ်စင်နာရံကခြံတကားလာဖွင့်ပေးတာနဲ့ကားကိုအိမ်ရှိကိုမောင်းလာခဲ့ပါတယ်အိမ်ရှိမှထွက်ဆောင်နေတဲ့အိမ်တော်ထင်းကြီးနဲ့အလုံးသမားများပါစင်အစောကြီးပြန်လာတာလားသမီးလေးရောအပြေကိုမသွားဘူးလားကွမသွားဘူးကြီးမြအစိုးဟိုးပြန်တော့မယ်မနေတော့အစိုးအိမ်ပေါ်တက်တော့မယ်အစိုးတယောက်မျက်နှာစူပုံပုံနဲ့အိမ်မော်ကိုတက်သွားပါတယ်။ပါစစ်သမီးလေးဘာဖြစ်လာတာလဲ။မနက်ကမှအကောင်းကြီးလေ။အခုကျွန်တော်ကြောင့်ဖြစ်တာပါကြီးမြထားလိုက်ပါကျွန်တော်ပဲသွားချုံလိုက်ပါမယ်။ဘာမှမပူနဲ့နော်ကျွန်တော်လေးအပေါ်တက်တော့မယ်။ခဏနေနီးလက်စာပြင်ထားလိုက်ပါကြီးမြအစိုးခေါ်ပြီးလာခဲ့မယ်။ဟုတ်ပြီသားစစ်ကြီးမြပြင်ထားလိုက်မယ်။သားစစ်လေးသမီးလေးကိုချော့လိုက်အောင်။သားစစ်တယောက်အိမ်တော်ထင်းကြီးနဲ့ပြောပြီးအပေါ်ထက်ကအစိုးအခန်းကိုတက်သွားလိုက်ပါတယ်။အပေါ်ထက်အခန်းမှာတော့အစိုးတယောက်ဦးစုပ်ဂတိမတီးတဲ့လူကြီးလူဆိုးကြီးမနေဦးပြန့်မယ်အစိုးတယောက်အခန်းထဲမှာပွားစီပြောနေတဲ့စကားများကိုတကားပြစ်မှနားထောင်နေတဲ့စင်နာရံတယောက်ပြုံးမိလေပါတယ်။ကလေးရေဦးတကားလေးဖွင့်ပေးပါဦးမဖွင့်ပေးဘူး။သွားလာလေးမခေါ်နဲ့အစိုးဟိုးပြန့်မယ်ဦးကိုလည်းမယူနိုင်ဘူး။ဟာကလေးရလေအဲ့လိုမလုံးနဲ့လေဦးကအရေးကြီးလို့သွားရတာလေဦးကိုတကားလေးဖွင့်ပေးပါအောင်ကလေးရဲ့အခုမှလာမပြောနဲ့ဦးကဂတိလည်းမတီးဘူးအစိုးကိုလည်းမချစ်ဘူးအစိုးတယောက်အခန်းထဲမှာငိုနေပါတယ်ဟာကလေးမငိုနဲ့တိတ်ဦးဝင်လာပြီနော်ကလေးစင်နာရံတယောက်တကားဖွင့်ပြီးအထဲကိုဝင်လာခဲ့ပါတယ်ဂတိမော်မှထိုင်ကုန်နေတဲ့သူ့ရဲ့ကလေးလေးမငိုနဲ့တော့ကလေးအခုသွားချင်တဲ့နေရာလိုက်ပို့ပေးမယ်ဟုတ်ပြီလားကြေးအိုးစားချင်တယ်ဦးကိုယ်တိုင်သွားဝယ်ပေးရမယ်ဟုတ်ပါပြီဦးသွားဝယ်ပေးမယ်နော်မငိုနဲ့တော့ကလေး
ခဏဆောင်ဦးသွားဝယ်လိုက်အောင်မေစင်သားရံတယောက်အောက်ထက်ကိုဆင်းသွားပါတယ်ကားနားမှာအသေးဆောင်နေတဲ့တက်တော်ဆောင်နှစ်ယောက်မင်းတို့နေခဲ့ငါ့ဘာသာပဲမောင်းသွားလိုက်မယ်ဟုတ်ကဲ့တခင်လေးစင်သားရံတယောက်ကားကိုကိုယ်တိုင်မောင်းထွက်သွားပါတယ်စင်သားရံတယောက်ကားမောင်းနေရင်ဖုန်းလာတာကြောင့်ကင်လိုက်ပါတယ်ဟယ်လိုသူ့ရံပြော MD စုံစမ်းခိုင်းထားတဲ့တချို့ကိစ္စကိုကျွန်တော်စုံစမ်းလို့ရပြီမနေ့ကုမ္ပဏီရောက်မှပြောတော့အခုငါမအားဘူးသူရံဟုတ်ကဲ့ MD သူရံငါ့ကိုနောက်ထပ်ကိစ္စတစ်ခုစုံစမ်းပေးအောင်ဟုတ် MD ပြောပါကိစ္စဟုတ်ကဲ့ MD ကျွန်တော်စုံစမ်းလိုက်ပါမယ်စိတ်ချပါသူရံဒါပဲစင်သားရံတယောက်သူ့ရဲ့အတွင်းရေးမှုနဲ့ဖုန်းပြောပြီးဖုန်းကိုချလိုက်ချိန်အရှိတဲကအရှိန်နဲ့လာနေတဲ့ပြိုင်ကားလေးဟာသူ့စီတက်တဲ့လာနေမှန်းသိလို့စင်သားရံတယောက်ကားကိုဘေးကိုကွေးလိုက်ချိန်ဟာတိုက်ကုန်ပြီဟေ့ဟိုမှာကားနှစ်စီးဆေးရုံကခေါ်ကြမဟောဆန်းအိမ်မှာတော့အစိုးတယောက်ဦးကလည်းကြားလိုက်တာနော်ဘယ်ကောင်မလေးတွေနဲ့ဤနေရလဲမသိဘူးသွားတာဖြစ်ကြားနေပြီတွေ့မယ်အစိုးတယောက်ဖုန်းခေါ်လိုက်ပါတယ်တစ်ဖက်မှာတော့ဟယ်လိုအခုဖုန်းကဦးစင်နိုင်ရဲ့ဖုန်းမဟုတ်လားရှင်ဒီဖုန်းပတ်ရှင်ကားတိုက်မိလို့အခုဆေးရုံသွားတဲ့လမ်းမှာပါရှင်အဲ့ဒါဆိုရင်ဘယ်ဆေးရုံလာခဲ့ရမလဲဟုတ်ကဲ့ဆေးရုံကဟုတ်ကျေးဇူးပါရှင်ကျမတို့အခုပဲလာခဲ့ပါမယ်အစိုးတယောက်ဖုန်းပြောပြီးအောက်ထပ်ကိုပြေးဆင်းသွားပါတယ်ကြီးမြရေကြီးမြဟင်သမီးအစိုးလေးဘာဖြစ်လို့ငိုးနေရလဲကြီးမြကိုပြောလေကြီးမြဦးလေကားတိုက်မိလို့တဲ့အဲ့ဒါဆေးရုံမှာတဲ့ကြီးမြအမလေးဖះသမီးလေးတားစင်ရောဘာဖြစ်သွားလဲမသိဘူးကြီးမြအဲ့ဒါသမီးလိုက်သွားမလို့အိုးအခုလိုဖြစ်တာအစိုးကြောင့်တိတ်ပါကွယ်သမီးကြောင့်မဟုတ်ပါဘူးအစိုးလဲဆေးရုံသွားဖို့အိမ်ရှိကိုထွက်လာခဲ့ပါရီဖိုးမောင်ရေဖိုးမောင်ဗျာကြီးမြလာပါပြီကြီးမြဘာခိုင်းမလို့လဲဗျဘာမှမခိုင်းဘူးအခုမင်းတို့မမလေးကိုဆေးရုံလိုက်ပို့လိုက်လမ်းမှာဂယုဆိုင်မောင်းတော့ဖိုးမောင်ဟုတ်ကဲ့ကြီးမြမမလေးကားပေါ်တက်ပါကျွန်တော်လိုက်ပို့ပေးပါမယ်အစိုးဦးစီကိုထွက်လာခဲ့ပါတယ်အစိုးတယောက်စိတ်ထဲမှာတော့ဦးဘာမှမဖြစ်ပါစေနဲ့အစိုးကိုမထားခဲ့ရအောင်နော်ဦးအစိုးစီပြန်လာခဲ့ရမယ်နော်ဆေးရုံရောက်တဲ့အခါတုံးတယောက်ဆေးရုံထဲကိုအပြေးလေးဝင်သွားလိုက်ပါတယ်သူနာပြုဆီယာမလေးကိုမေးလိုက်တယ်ဟိုကားတိုက်တဲ့ဦးစင်နိုင်ရံနဲ့တွေ့ကြလို့ပါသူ့အခန်းဗမာလဲဆီယာမအော်ခဏတော့ညီမလေးအခန်းနံပါတ်ကဟုတ်ကျေးဇူးပါအမအစိုးတယောက်ကျေးဇူးတင်စကားပြောပြီးဦးရှိတဲ့အခန်းကိုတွားလိုက်ပါတယ်အစိုးတယောက်ဦးရှိတဲ့အခန်းကိုရောက်တဲ့အခါတကားဖွင့်ပြီးတော့အထဲကိုဝင်လိုက်ပါတယ်လူနာကတိမော်မှာလဲနေတဲ့ဦးခေါင်းမလဲပတ်တီးအဖွေးသားနဲ့စင်သားရံတယောက်တငယ်ချင်းဖြစ်သူနဲ့စကားပြောပြီးခဏလေးကအနားယူနေစဉ်အခန်းထဲဝင်လာတဲ့သူ့ကလေးဦးဟင်ခလေးဘာလို့လိုက်လာတာလဲဦးပြန်လာခဲ့မှာပေါ့လမ်းမှာတခုခုဖြင့်ဘလို့လုပ်မလဲအစိုးတယောက်ဦးရဲ့အပြောကြောင့်ငိုပြစ်လိုက်ပါတယ်ဟာခလေးဘာလို့ငိုနေတာလဲကွာခလေးကိုဘသူကအနိုင်ကျင့်လို့လဲဦးကိုပြောမငိုနဲ့တော့နော်ခလေးငိုရင်ဦးရှင်တွေနာလုံးလို့ပါခလေးရေဦးအတွက်ပဲစိတ်ပူလေဘာလို့အစိုးအတွက်စိတ်ပူပြီးပြောနေရလဲဦးအခုလိုဖြစ်တာအစိုးကြောင့်အစိုးကသာဦးကိုသွားမွေခိုင်းဒီလိုဖြစ်မှာမဟုတ်ဘူးခလေးကြောင့်မဟုတ်ပါဘူးဗျာဦးကိုမုန်းတဲ့သူကရှိလို့နေမှာပေါ့ဟင်ဦးကိုဘသူကမုန်းလို့လဲအဲ့ဒါတော့ဦးလည်းမသိဘူးလေခလေးရဲ့ MD ကျွန်တော်ရောက်ပါပြီဝင်လာသူမှာတော့သူ့ရဲ့အတွင်းရေးမှုသူ့ရန်အော်လာသူ့ရန်ငါစုံစမ်းခိုင်းတာဘာတူလဲဟုတ် MD မနေ့က MD တို့ပြဿနာဖြစ်တဲ့တယောက်ပါဟင်ဒါဆိုဟိုအမလားအကိုသူ့ရန်ဟုတ်တယ်မမလေးသူကမကျင်းနဲ့လို့ MD ကိုအခုလိုလှုပ်လိုက်တာပါဒါဆိုသူရောသူ့ရန်ဘာဖြစ်သွားသေးလဲဆုံးသွားပါပြီ MD ကိုဝင်တိုက်ပြီးတော့အကွေးတစ်ခုကကုန်တင်ကားတစ်စီးနဲ့တိုက်မိတာပါအော်သူ့အပြစ်နဲ့သူ့ပဲလေသူ့ရန်မင်းလည်းပြန်လို့ရပြီဟုတ်ကဲ့ MD ကျွန်တော်ကိုခွင့်ပြုပါအောင်မမလေးကျွန်တော်ကိုခွင့်ပြုပါအောင်ဟုတ်အကိုသူ့ကိုလေမမလေးလို့မခေါ်ပါနဲ့လားသူ့လိုပဲခေါ်ပါနော်ဟုတ်ကဲ့ဒါဆိုရင်ခွင့်ပြုပါအောင်သူ့ရန်တယောက်အခန်းထဲမှထွက်လာခဲ့ပါတယ်ဟုတ်အကိုတောင်းကိုလေမမလေးလို့မခေါ်ပါနဲ့လားတောင်းလိုပဲခေါ်ပါနော်ဟုတ်ကဲ့ဒါဆိုခွင့်ပြုပါအောင်ခလေးဦးတို့လည်းပြန်ကြရအောင်လေကြီးများတို့စိတ်ပူနေလိမ့်မယ်ဟုတ်ဦးထအစိုးကိုတွေ့ဟာခလေးရလေဦး
တော့ဦးစင်နိုင်အစိုးကိုတွဲဆိုတွဲလိုက်စိတ်မတိုးချင်အောင်နော်စင်တိုင်းရန်တယောက်စကားတော်မစုံလိုက်ကလေးကပြောတာကြောင့်ဟုတ်ပါပြီကွာနှကန်းကြီးထောမနေနေဦးကလေးကိုတွဲပြီးတော့သွားမယ်ဟုတ်ပြီလားစင်တိုင်းရန်တယောက်သူ့ကလေးကိုတွဲပြီးစိတ်ယုံမှထွက်ခဲ့ပါတယ်တခင်လေးဘာမှမဖြစ်ဘူးနော်ကျွန်တော်တို့ကတခင်လေးကားတိုက်မှုဖြစ်တယ်ဆိုလို့စိုးရိမ်နေတာဘာမှမဖြစ်ပါဘူးဖိုးမောင်အိမ်ပြန်ကြရအောင်စင်တိုင်းရန်နဲ့အစိုးလေးကားပေါက်ကိုတက်လိုက်ပါတယ်ကားလေးလေးစိတ်ယုံမှထွက်ခွာသွားပါတယ်သူတို့ကိုနောက်ကကြည့်နေတဲ့သူကိုတတိမထားမိခဲ့ပါသူတို့ကထွက်သွားတာကိုကြည့်ပြီးပျော်နေကြအောင်ပေါ့ရှင်တို့အလှည့်ကျခံနိုင်ရင်ရှိအောင်စူးစမ်းထားကြပေါ့မကြခင်ရှင်တို့အပျော်တွေအဆုံးသတ်ပေးမယ်ခြံထဲကအလုသမားတယောက်ခြံရှိရာကားကြောင့်အပြေးလေးသွားပြီးခြံတကားဖွင့်ပေးလိုက်ပါတယ်ခြံတကားဖွင့်ပေးပြီးကားလေးကအိမ်ထဲကိုမောင်းလာခဲ့ပါတယ်အိမ်ရှိမှထွက်ဆောင်နေတဲ့အလုသမားများစင်နားရံတဲ့အစိုးလေးကားပေါ်ကဆင်းပြီးအိမ်ထဲကိုဝင်လာခဲ့လိုက်ပါတယ်ကြီးမြဦးအတွက်စံပြုတ်ပြုတ်ပေးပါလားအေးမသမီးလေးကြီးမြပြုတ်ထားလိုက်မယ်တားစစ်အဲ့ဒါဆိုအပေါ်တက်နာတော့လေကြီးမြပြီးရင်အပေါ်ထက်လာပို့ပေးမယ်ဟုတ်ကြီးမြဦးအပေါ်သွားရအောင်အစိုးတယောက်ဦးကိုတွေကအပေါ်ထက်ကဦးရဲ့အခန်းကိုခလေးဦးကလူမမကြီးနဲ့တူနေလို့လားယင်ဘာလို့လဲဦးဩခလေးရဦးကိုဒီလိုမျိုးလှုပ်ပေးနေတော့ဦးကလူမမကြီးနဲ့ပုတ်တူသွားသလားလို့ဦးကလည်းအစိုးကဦးကိုချစ်လို့လှုပ်ပေးတာမချစ်ဒီလိုမျိုးလှုပ်ဖို့ဆိုတာအဝေးဟုတ်ပါပြီဒါဆိုရင်ခလေးအရှိကိုနည်းနည်းတို့ခလေးပါစက်မှာဘာတွေပေးနေမှမသိဘူးဦးတော့ပေးမယ်လာခဲ့ဟင်အတီလားဦးဘယ်နားမှာပေးနေရလဲဦးပြောလေအစိုးဘာသာတုတ်လိုက်မယ်စင်တိုင်းရန်တယောက်သူပြောတာကိုအဟုတ်ထင်ပြီးနှကန်းလေးထောက်ပြီးမင်းနေတဲ့ခလေးကြောင့်အသေးရပြီးသူမကိုလုံးလေးကိုအိယာဘုံကိုလှဲချလိုက်ပြီးအပေါ်ကနေအုံမိုးထားလိုက်တယ်အစိုးတယောက်ဦးရဲ့လုံရက်ကြောင့်လက်မီမျက်လုံးဝမ်းဆက်သွားပါတယ်ဦးဘာလုပ်တာလဲအစိုးပေါ်အဖေဘာလုပ်မယ်ထင်လို့လဲခလေးရဲ့အစိုးတယောက်ဦးသူ့ကိုအချစ်ရိတ်လွမ်းနေတဲ့မျက်လုံးနဲ့ကြည့်နေတာကြောင့်မနေတတ်တော့မသိဘူးလေဦးအစိုးပေါ်ကဖဲနော်စိတ်မစိုးချင်ဘူးဖဲပေးမယ်ဒါပေမဲ့ဦးကိုနမ်းရမယ်ဘလို့ဦးမနမ်းပါဘူးဖဲဦးအစိုးပေါ်ကနေဖဲပေးနော်ဦးကလိမ့်မပါတယ်မရဘူးခလေးနမ်းမဖဲပေးမယ်မနမ်းရင်ဒီအတိုင်းပဲနေတော့ဟာမရဘူးနော်ဦးခဏနေကြီးမြလာတော့မှာလာပေါ့ဘာဖြစ်လဲဦးနမ်းမလားမနမ်းဘူးလားခလေးအချိန်တွေကြားတယ်နော်နမ်းမယ်ဟုတ်ပြီလားတော်တော်ဆိုးတယ်ဦးတခါပဲနမ်းမှာနော်တခါပဲကလေးနမ်းလို့ရပြီဦးကိုအစိုးတယောက်ဦးရဲ့နှကန်းပေါ်ကိုနမ်းလိုက်တယ်ဆိုယုံလေးစင်တိုင်းရန်တယောက်ခလေးကဖွားဖွားလေးနမ်းတာကြောင့်အသေးရပြီးသူမရဲ့နှကန်းတွေကိုပြန်မလွတ်တော့ပြီးအပိုင်သိမ်းပြီးအနမ်းတို့ကိုပုံဖော်ကနမ်းဆိုင်နေပါတယ်အိမ်တော်ထင်းကြီးတယောက်ဆံမြုပ်ပကံကိုအပေါ်ထက်ကသားစစ်အခန်းကိုလာဖို့ရင်အခန်းထဲကမြင်ကွင်းကြောင့်ဆံပြုတ်ပကံပြန်သေးသွားပြီးတော့ပြုံးပြီးအောက်ထက်ကိုပြန်ဆင်းသွားပါတယ်အစိုးတယောက်ဦးရဲ့အနှမ်းတွေကြောင့်အသက်ရှူရက်ကဦးရှင်မတ်ကိုတုံလိုက်ပါတယ်စင်တိုင်းရန်တယောက်နမ်းနေရင်ဘလောက်ကြာသွားလဲမသိခလေးတွန်းမှတတိယပြီးခလေးကိုနမ်းနေရမှလှုပ်ပေးလိုက်ပါတယ်ဘာလို့လဲခလေးဦးနမ်းလို့မဝသေးဘူးခလေးကိုထနှမ်းကျင်သေးတယ်ဦးစင်နိုင်ရန်အစိုးတယောက်စိတ်တူပြီးဦးကိုခေါ်လိုက်ပါတယ်ခလေးရလေရှက်မနေပါနဲ့ဘသူမှရှိတာမဟုတ်ဘူးလေခလေးနဲ့ဦးနှစ်ယောက်တည်းရှိတာမျက်နှာလေးကိုနီးရဲနေတာပဲစင်တိုင်းရတယောက်သူမပါလေးကိုအသားလေးဖြစ်ညစ်ကပြောလိုက်ပါတယ်ဦးနော်ဘလို့ဖြစ်နေရလဲမစားနဲ့လို့ငိုမနော်ငိုတော့မငိုလိုက်ပါနဲ့ခလေးရေဦးမစားတော့ဟုတ်ပြီလားဦးလွတ်တော့အစိုးအခန်းပြန်တော့မယ်ဦးလဲစောစောအနားယူတော့ခလေးရလေဦးဘေးနားမှာအိတ်လေဒီတညတဲ့ဦးနဲ့အိတ်ခလေးကိုဒီအတိုင်းလေးဖက်အိတ်ချင်လို့ဒီတညပဲနော်ဦးဟုတ်ပါပြီဗျဒီတညတဲ့ပါကဲလာဦးအိတ်ချင်ပြီခလေးစင်တိုင်းရန်တယောက်ခလေးကိုသူ့ရဲ့ရင်ခွင်ထဲဖတ်ထားလိုက်ပြီးနှစ်ဖူးလေးကိုညှင်းသားစွာနမ်းရှာလိုက်ပြီး Good night ဦးရဲ့ခလေးလေးမနေ့ကိုရောက်တဲ့အခါစင်တိုင်းရန်တယောက်သူ့ရဲ့ရင်ခွင်ထဲကခလေးကိုတေချာကြည့်ပြီးပြုံးမိပါတယ်ခလေးရဲ့ဘာလို့ဒီလောက်ချစ်ဖို့ကောင်းနေရလဲကွာဦးကတော့လေတနေ့ထက်တနေ့ခလေးကိုပိုက်ဆိုင်ခြင်းနေပြီအစိုးတယောက်အပြင်းကြောဆက်ပြီးမျက်လုံးတို့ကိုဖွင့်ကြည့်လိုက်တော့ဦးကသူ့ကိုကြည့်နေပါတယ်ခလေးနိုးပြီလားပြောလဲပြောသူ
သူမနှစ်ဖူးလေးကိုအနမ်းချွေလိုက်ပါတယ်။ဦးနော်ဘလို့ဖြစ်နေရလဲ။ဒီမှာမျက်နှာတော့မသိရသေးဘူး။ခလေးဦးတို့အရင်ဆေးဆက်ကြရအောင်။ဦးကလေးကိုပိုင်ဆိုင်ခြင်းနေပြီ။ဦးကလည်းချက်ချင်းကြီးလား။ဖြစ်နိုင်ရင်လေခလေးကိုတခါတည်းလက်ထက်ချင်တာခလေးကစောင်းအောင်ဆိုလို့သာဦးကမစောင့်နိုင်တော့ဘူး။ခလေးကိုလည်းဆုံးရှုံးရမှာကြောက်တယ်။ခလေးဦးတို့အရင်ဆေးဆက်ကြရအောင်နော်။ဦးသဘောပါ။အတီလားခလေးစင်သားရံတယောက်ပြောလေပြောသူမအပေါ်မှာအုံမိုးထားလိုက်ပါတယ်။ဦးဖဲတော့အစိုးမျက်နှာမသိရသေးဘူး။မသိနဲ့တော့ခလေးဦးအနမ်းနဲ့တစ်ပေးမယ်။ဟာဦးမသိဘူးနော်။အစိုးပေါ်ကဖဲဆိုဦးအနမ်းလေမော်နီကစ်ပင်ဖဲပေးမယ်။မပေးဘူး။ဖဲတော့ဦးနာဘူးကြီး။အတီမပေးဘူးလားခလေး။အတီမပေးဘူး။နာဘူးကြီး။နာဘူးဆိုတော့လေဘူးပြရတာပေါ့ကွာ။လာထား။ဟာဦးနော်ဘလို့ဖြစ်နေရလဲတခင်လေးအောက်မှာတခင်လေးအတွေ့ရမှုရောင်းနေပါတယ်ရှင်ခဏနေလာခဲ့မယ်လို့ပြောလိုက်ဟုတ်တခင်လေးအိမ်မော်ကောင်မလေးလေးအောက်ထက်ကိုပြန်ဆင်းသွားပါတယ်စင်သားရံတယောက်အစိုးကိုအတင်းနှမ်းနေပြီးအပြင်ဘက်ကတကားခောက်တန်းကြောင့်စကားလှမ်းပြောနေရဘဲအချိန်ထဲကအလေးချောင်းနေမှမသိတဲ့သူ့ရဲ့ကလေးကတော့ရေချိုးခန်းထဲကိုဝင်သွားပါပြီခမည်းလေးနဲ့နောက်မှတွေ့မယ်စင်သားရံတယောက်အောက်ထက်ကိုဆင်းသွားပါတယ်ရေချိုးခန်းထဲမှာရင်ပန်လေးဖိပြီးတော့တကားမှမတဲရက်နေတဲ့အစိုးတယောက်တော်သေးတာပေါ့မဟုတ်ရင်ဦးနာဘူးကြီးကအနမ်းတွေပေးနေအောင်မှာအပေါ်ထက်ကဆင်းလာတဲ့စင်နာရန်ဧခန်းမှာထိုင်နေတဲ့သူ့ရဲ့အတွင်းရေးမှုစီကိုသူ့ရန်ဘာကိစ္စလဲ MD စုံစမ်းခိုင်းတဲ့တဲ့လာပြောတာပါအဲ့ဒါဆိုရင်ကုမ္ပဏီရောက်မှပြောတော့ငါနဲ့တခါတည်းကုမ္ပဏီလိုက်ခဲ့လိုက်ဟို MD ကျွန်တော်တက်စီနဲ့ပဲလာခဲ့ပါမယ်သွားစရာလေးလည်းရှိသေးလို့ပါ MD အဲ့ဒါဆိုသွားလေကုမ္ပဏီရောက်မှစုံကြတာပေါ့ဟုတ် MD ကျွန်တော်ကိုခွင့်ပြုပါအောင်စင်နာရံတယောက်သူ့ရဲ့အတွင်းရေးမှုတွေပြောပြီးအပေါ်ထက်ကိုတက်သွားပါတယ်ဟင်ဦးဧည့်သည်ပြန်သွားပြီလားမှန်တင်ကုန်ရှိမှအလှပြင်းနေတဲ့အစိုးတယောက်ပြန်သွားပြီခလေးကဘဲသွားမလို့လဲဘာလို့အလှတွေပြင်းနေရလဲဘဲမှမသွားပါဘူးဦးရဲ့ဒီအတိုင်းပဲခလေးဦးဟာကုမ္ပဏီသွားရမှာရေချိုးရအောင်မေဦးအတွက်အင်ကြီးလေးထုတ်ပေးထားဦးပြီးမှပဲအတူတူအောက်ကိုဆင်းမယ်နော်ဟုတ်ဦးစင်သားရံသူမလေးကိုပြောပြီးတော့ရေချိုးခန်းထဲဝင်သွားပါတယ်အစိုးလေးဦးအတွက်အင်ကြီးထုတ်ပေးလိုက်ပါတယ်စင်သားရံရေချိုးပြီးအပြင်ကိုထွက်လာတော့မှန်တင်ကုန်ရှိမှလက်ထောက်ပြီးအိမ်နေတဲ့ခလေးကိုလှမ်းနိုးလိုက်ပါတယ်ခလေးအစိုးတယောက်ဦးကိုဆောင်ရင်အိပ်ပျော်သွားတာဦးနိုးမှမျက်စိဖွင့်ကဦးကိုကြည့်လိုက်တော့အစိုးတယောက်မျက်နှာကိုလက်နဲ့ကာပြီးဦးဘာလို့အင်ကြီးမဝေထားတာလဲဟာခလေးရလေဦးအခုမှရေချိုးပြီးတာလေရေတော့မတော့ရသေးဘူးအဲ့ဒါဆိုရင်ကတင်ပေါ်မှာအင်ကြီးကမြန်ယူသွားအခန်းထဲသွားဝစ်တော့ခလေးရလေဘာလို့လဲစင်နာရံကရှက်တက်လုံးနဲ့သူ့မလေးကိုစကြင်လာတာကြောင့်သူမလေးအရှိကိုသွားပြီးဦးနော်ဘာလို့အစိုးစီလာနေရလဲအစိုးကိုဘာလို့မို့လဲဦးကုမ္ပဏီနောက်ကျလိမ့်မယ်နော်နောက်ကျလဲကိစ္စမရှိဘူးရတယ်အခုခလေးကိုအစိုးတယောက်ဦးကသူ့စီကိုတဖြည်းဖြည်းတိုးလာနေတာကြောင့်နောက်ကိုဆုံရင်ကတင်ချင်းရင်နာမှာထိုင်ရက်လဲကျသွားပါတယ်စင်နာရံတယောက်သူမလေးမျက်နှာလေးမော့ပြီးအရှိကိုခါညွန့်ကသူမလေးရဲ့နှက်ခမ်းဖူးဖူးကိုဦးတီးပြီးစင်နာရံတယောက်နမ်းမလို့အရှိကိုတိုးစင်ပုံးလာလို့ကင်လိုက်ပါတယ်ဟယ်လို MD ပြောဘာလဲသူရန်ကိုစလဲဦးထွန်းနိုင်က MD ကိုတွေးကျင်လို့တဲ့အဲ့ဒါရပြီသူရန်ခဏနေငါလာခဲ့မယ်ပြောလိုက်ဟုတ် MD ဒါပဲစင်နာရံတယောက်ပုံပြောပြီးသူမလေးကြည့်လိုက်တော့ဘယ်အချိန်ထွက်သွားမှန်းမသိခလေးရဲ့ဦးတော်ခလေးကိုအရန်ကိုပိုက်ဆိုင်ကျင်နေပြီစင်နာရံတယောက်ထဲပြောပြီးတော့ခလေးထုတ်ပေးထားတဲ့အဝတ်အစားများကိုဝတ်လိုက်လေပါတယ်အစိုးတယောက်ဦးဖုန်းပြောနေတော့ဦးလက်မှာထွက်လာခဲ့ပါတယ်ရှင်တွေခုံလိုက်တာမဖြစ်တော့ဦးနဲ့ကြာရင်တော့အစိုးနှလုံးရောဂါရနိုင်တယ်မမလေးလေကထစ်မှရွက်ပြီးတော့ဘာတွေစဉ်းစားနေရလဲမမလေးအော်ဘာမှမစဉ်းစားပါဘူးစုစုရဲ့ကြီးမြရောဘယ်ရောက်နေရလဲကြီးမြကမနှက်စာစားဖို့ပြင်ဆင်နေတာပါမမလေးစုစုခဏနေအစိုးနဲ့အပြင်လိုက်ခဲ့အောင်ဝယ်စရာလေးရှိလို့ဟုတ်မမလေးစုစုလိုက်ခဲ့ပါမယ်ကျေးဇူးစုစုအစိုးတယောက်စကားပြောပြီးအခန်းထဲဝင်သွားပါတယ်အပေါ်ထက်ကဆင်းလာတဲ့စင်နာရံတယောက်ခလေးရှင်းဦးအစိုးကအခန်းထဲမှာ
ခလေးဘာလုပ်နေရလဲဖုန်းကဘသူနဲ့တုံးနေရလဲစင်နာရန်ပြောလဲပြောခလေးအနာကိုသွားပါတယ်ဘသူနဲ့မှမတုံးပါဘူးဦးရဲ့အစိုးမနဲ့စာစားဖို့ဦးကိုစောင့်နေတာဦးမစားတော့ဘူးခလေးကုမ္ပဏီမှာအရေးကြီးလို့အဲ့ဒါဦးသွားရတော့မှာဦးကိုကာနာထိလိုက်ဖို့လေခလေးရဲ့ဟုတ်ဦးထသွားမယ်လေအစိုးတယောက်ဦးလက်ကိုတွေ့ပြီးအိမ်ရှိကိုထွက်လာခဲ့ပါတယ်ကာနာမှာအသေးဆောင်နေတဲ့တက်တော်ဆောင်နှစ်ယောက်မင်းတို့နှစ်ယောက်ဒီနေ့လိုက်ဆံမလို့တော့ခဏနေခလေးအပြင်သွားမှာမင်းတို့ပါလိုက်သွားလိုက်ဘာမှမဖြစ်စေနဲ့ဟုတ်ကဲ့ပါ boss ကျွန်တော်တို့မမလေးကိုစောင့်ရှောက်ထားလိုက်ပါမယ်ကဲခလေးအပြင်သွားရင်မတည့်တာတွေမစားနဲ့နော်ပြီးတော့အပြင်မှာဂရုစိုက်အောင်ဟုတ်ကဲ့ပါဦးရဲ့ဒါဆိုဦးသွားတော့မယ်ခလေးစင်တိုင်းရဲ့တရားပြောပြီးကားပေါ်ကိုတက်သွားပါတယ်ခဏဦးမနဲ့စာမစားရသေးဘူးလေအစိုးလာဖို့မယ်နော်ခဏနေဟုတ်ပါပြီဦးကလေးရဲ့သဘောတိုင်းပါပဲဦးသွားပြီခလေးဟုတ်ဦးတက်တာခလေးစင်တိုင်းရဲ့တရားခလေးကိုနှုတ်ဆက်ပြီးကုမ္ပဏီကိုထွက်လာခဲ့ပါတယ်ဦးလေးကြီးတို့ခဏဆောင်နော်ဟုတ်ကဲ့မမလေးအစိုးတယောက်ဦးလေးကြီးတို့ကိုပြောပြီးဦးအတွက်မနှက်စာပို့ဖို့ထမင်းစားခန်းကိုဝင်သွားလေပါတယ်ထမင်းစားခန်းထဲမှာမနှက်စာပြင်ဆင်နေတဲ့အိမ်တော်ထဲကြီးအော်သမီးလေးမနှက်စာစားတော့မလားကြီးမြအစင်သင့်ပြင်ထားပြီးပြီအစိုးမစားတော့ဘူးကြီးမြဦးအတွက်ပဲပြင်မေးကြီးမြကုမ္ပဏီကိုအစိုးသွားဖို့မလို့ဟုတ်ပြီလေသမီးကြီးမြပြင်ထားလိုက်မယ်သမီးလေးအဝတ်စားသွားလဲလိုက်တော့နော်ဟုတ်ကြီးမြသမီးအပေါ်သွားလိုက်အောင်မင်းဒါနဲ့စွစွကိုလည်းသွားတော့မယ်လို့ပြင်ထားလိုက်လို့ပြောပြီနော်ကြီးမြအေးကြီးမြပြောထားလိုက်မယ်နော်ဟုတ်အစိုးတယောက်အိမ်တော်ထင်းကြီးကိုပြောပြီးအပေါ်ထက်ကိုတက်သွားပါတယ်စင်နာရန်တယောက်ကားပေါ်ကဆင်းပြီးကုမ္ပဏီထဲကိုဝင်သွားတာနဲ့ဝန်ထမ်းများကမတ်တရက်ကကြိုဆိုကြပါတယ်ရုံးခန်းမှာတော့အော် MD လာပြီဦးထွန်းနိုင်ကျွန်တော်ကိုအရေးတကြီးပြောစရာရှိတာဘာများလဲအန်ကဲကိုတခုလောက်ကူညီပါလားမောက်ဆက်နိုင်ရန်အရေးကြီးလို့ပါပြောကြည့်လေဘာကူညီရမလဲကျွန်တော်ကူညီနိုင်တာဆိုရင်ကူညီဖို့အဆင်သင့်ပါဟိုအန်ကဲကိုလေ300လောက်ခဏလောက်လှည့်ပေးပါလားမောက်ဆက်နိုင်ရန် sorry ပါအန်ကဲကျွန်တော်အဲ့ဒါမကူညီနိုင်ပါဘူးတခြားအကူအညီဆိုရင်ပြောပါငွေရေးကြေးရတော့မကူညီနိုင်လို့စိတ်မကောင်းပါဘူးအေးမမောက်ဆက်နိုင်ရန်အန်ကဲကိုခွင့်ပြုပါအောင်ဟုတ်ကဲ့ပါအန်ကဲသူ့ရန်ငါစုံစမ်းခိုင်းတာဘာထူးကြလဲဟုတ်ကဲ့ MD ထူးကြပါတယ်စောနာကဦးထုံးနိုင်ပတ်စံချီတာဟာသူ့ရဲ့လောင်းကစားအကျွေးတွေဆက်ဖို့ချီတာပါပြီးတော့ဦးထုံးနိုင်ကနောက်ွယ်ကနေဘိန်းတွေလုံးနေတယ်လို့လည်းကြားပါတယ် MD သူ့ရန်ငါ့ကိုစင်နာရန်တယောက်သူ့ရဲ့အတွင်းရေးမှုနဲ့စကားပြောနေရပုံးလာလို့ကင်လိုက်ပါတယ်ဟယ်လိုသားစစ်ကြီးမြပြောလေဘာဖြစ်လို့လဲသမီးအစိုးလေးခလေးဘာဖြစ်လို့လဲကြီးမြအမြန်ပြောပါသမီးလေးသားစစ်စီလာရင်တစ်ဖက်ကကားနဲ့တိုက်မိလို့အခုဆေးရုံမှာသားဗျာဘယ်ဆေးရုံလဲကြီးမြကျွန်တော်အခုလာခဲ့မယ်ဆေးရုံကကြီးမြဒါပဲနော်စင်နာရန်ကဖုန်းပြောပြီးသူ့ရဲ့အတွင်းရေးမှုဘက်ကိုလှည့်ပြီးတော့သူ့ရန်ငါအရေးကြီးသွားစရာရှိတယ်ဒီနေ့အစည်းအဝေးမှတ်သမျှအကုန်ဖြတ်လိုက်တော့ဟုတ်ကဲ့ MD စင်နာရန်တယောက်ပြောပြီးတော့ကုမ္ပဏီထဲမှာအရေးတကြီးထွက်သွားပါတယ်စင်နာရန်တယောက်ဆေးရုံကိုရောက်တဲ့အခါကားပေါ်ကဆင်းပြီးဆေးရုံထဲကိုအရေးတကြီးဝင်သွားပါတယ်ဟိုဆရာမကားတိုက်မှုဖြစ်တဲ့လူနာရောအော်သူကအရေးပေါ်ခွဲခန်းထဲမှာပါရှင်ကျေးဇူးပါဆရာမကျွန်တော်ကိုခွင့်ပြုပါအောင်စင်နာရန်ပြောပြီးတော့ခွဲခန်းရှိတဲ့ဘက်ကိုထွက်သွားလေပါတယ်သားစစ်အိမ်တော်ထင်းကြီးတော်များတယောက်စင်နာရန်ကိုဖက်ကငိုပါတယ်ကြီးမြကျွန်တော်ကိုပြောပါဦးခလေးကဘလို့ဖြစ်တာလဲမင်းတို့ခလေးကိုမဆောက်ရှောက်နိုင်ကြအောင်လားတောင်းပန်ပါတယ် boss အဲ့ဒီအခါခွဲခန်းတကားပွင့်လာတာကြောင့်စင်နာရန်သွားပြီးဇွဲခငါကလေးရဲ့အခြေအနေဘလို့ရှိလဲစိုးရင်ရလားမြန်ပြောပါကွာငါစိတ်ပူလွန်းလို့ပါစိတ်ထဲမှာစစ်ရမင်းကလေးကခွဲစိမ့်မှုအောင်မြင်ပေမဲ့ဦးကောင်းကအရှိန်နဲ့ထိမိထားတော့စောင့်ကြည့်ရအောင်ပါစိတ်မကောင်းပါဘူးစစ်ရငါလေစင်နာရန်တယောက်တငယ်ချင်းဖြစ်သူစကားကြောင့်နောက်ကထိုင်ခုံပေါ်ကိုတက်မဲ့အယုတ်ကလေးတရုပ်လိုလဲကြလို့သွားပါတယ်စင်နာရန်တယောက်ကတင်ပေါ်မှာပိုက်တွေနဲ့လဲနေတဲ့သူ့ကလေးနားကိုတဖြည်းဖြည်းသွားပြီးဘေးကထိုင်ခုံပေါ်မှာထိုင်လိုက်ပါတယ်သူမလေးလက်နှစ်ဖက်ကိုဖော့ဖော့လေးကင်ပြီးတော့သူ့ရဲ့ပါးနာလေးကတ်လိုက်ပြီးခလေးနိုးတော့လေဦးကိုကြည့်ပါဦးကွာဦးကိုလာဆိုးပါဦးအရင်လိုလူကြီးလေးတယောက်လို
ဦးကိုပြောပါအောင်ကလေးဦးကိုချစ်ရင်ထပါကွာဒီအတိုင်းကြီးမအိပ်ပါနဲ့တော့စင်နာရန်တယောက်သူ့ကလေးကိုစကားတွေပြောပြီးမျက်ရည်များကတားပြင်ထက်ကနေသူ့ကလေးလက်ပေါ်ကိုစီးကြနေပါတယ်သူတို့အဖြစ်ကိုကြည့်ပြီးငိုနေတဲ့အိမ်တော်ထင်းကြီးအိမ်မော်ကောင်းမလေး2ယောက်နဲ့တက်တော်ဆောင်2ယောက်ငါကလေးကိုတိုက်သွားတဲ့ကားပိုက်ရှင်ကိုလိုက်ရှာပြီးဖမ်းထားလိုက်ငါကလေးဖြစ်တယ်လို့သူ့ကိုလည်းငါကလေးနာကျင်မှုထက်နှစ်ဆပြန်ပြီးပေးဆက်ရမယ်မင်းတို့သွားတော့ဟုတ်ကဲ့ boss ကျွန်တော်တို့ရအောင်စုံစမ်းခဲ့ပါမယ်တက်တော်ဆောင်2ယောက်လေးဦးညွန့်ကထွက်သွားပါတယ်စုစုရှဲသခင်လေးငါကလေးဘလို့ဖြစ်ခဲ့တာလဲဆိုတာငါ့ကိုပြောစမ်းဟုတ်ကဲ့သခင်လေးလွန်ခဲ့တဲ့နာရီပိုင်းမှာအစိုးတယောက်ကြီးများသမီးသွားတော့မယ်အေးသမီးဂယုဆိုင်သွားနော်နောက်မကြစေနဲ့နော်သမီးလေးဟုတ်ကဲ့ပါကြီးများရဲ့ဒါဆိုဂယုဆိုင်ပြီးသွားပါမယ်နော်ကဲစွစွသွားရအောင်ဟုတ်ကဲ့မမလေးအစိုးနဲ့အိမ်မော်ကောင်မလေးအိမ်ရှိကိုထွက်လာခဲ့ပါတယ်ကဲဦးလေးကြီးတို့ဦးရဲ့ကုမ္ပဏီကိုအရင်မောင်းဟုတ်ကဲ့မမလေးအစိုးလေးတို့ကားပေါ်တက်လိုက်တာနဲ့ကားလဲမဟောဆိုင်အိမ်ကနေထွက်ခွာခဲ့ပါတယ်ဦးလေးကြီးတို့ကားရဲလို့ရပြီဒီရပဲစောင့်နေလိုက်ပါဟုတ်မမလေးကားလဲကူရင်တတိထားပြီးတော့ကူပါဗျစိတ်ချပါအကိုတို့ရဲ့စွစွလဲပပါတယ်အစိုးတယောက်စွစွဆိုတဲ့ကောင်မလေးနဲ့ကားပေါ်ကဆင်းပြီးတစ်ဖက်လမ်းကူဖို့ပြင်ဆင်လိုက်ပါတယ်အစိုးတယောက်သူ့အရှိကသွားနေတဲ့စွစွမမလေးမြဲမြဲလားကားတွေမရှုပ်ခင်စွစွတယောက်မမလေးကိုစကားလှည့်ပြောရင်အရှိန်နဲ့မောင်းလာတဲ့ကားကိုမမြင်အစိုးတယောက်ကတော့ကားကိုမြင်ပြီးစွစွကိုဟိုဘက်ကိုတွန်းလိုက်ကဟေးမမလေးစွစွတယောက်မမလေးတွန်းလာကြောင့်ဟိုဘက်ကိုရောက်သွားချိန်ကားတိုင်းမိတန်ကြလို့နောက်လှည့်ကြည့်လိုက်တော့ကားပေါ်မှာစောင့်နေတဲ့တက်တော်ဆောင်2ယောက်နဲ့ကားတိုက်တန်ကြားလို့ကြည့်လိုက်ရသူတို့မမလေးဖြစ်နေတာကြောင့်ကားပေါ်ကနေအမြန်ဆင်းလာခဲ့ပါတယ်အကိုတို့လောက်ပါအောင်မမလေးကိုဆေးရုံကိုအမြန်တဲသွားရအောင်အခုနင်းနာကျင်ရမယ်အလှဲ့ပဲခန္ဓာရည်ရှိအောင်သာပြင်ထားလိုက်တော့ငါညမလေးခန်းစားခဲ့ရတယ်လို့နေခန်းစားနေရတာငါမြင်ရတော့မယ်ဒါပေမဲ့3နှစ်ဒီအတွက်တော့ငါစိတ်မကောင်းပါဘူးနေရတစားခံဖြစ်နေလို့အမောင်ခန်းထဲမှာထိုင်ကုန်ပေါ်ခြေချိတ်ထိုင်ပြီးဝိုင်းခွက်ကိုကန်ထားတဲ့မိန်းကလေးတယောက်အဲ့ဒါပါပဲသခင်လေးမမလေးကစွစွကိုကဲရင်အခုလိုဖြစ်တာပါစွစွကိုပဲအပြစ်တင်ပါတော့သခင်လေးရပြီဘသူမှအပြစ်မတင်ပါဘူးငါကလေးဒီလိုဖြစ်ဖို့ကြံစီတဲ့သူကရှိပြီးသားပဲကြီးများတို့ပြန်လိုက်တော့ကျွန်တော်ပဲကလေးကိုစောင့်ရှောက်လိုက်ပါမယ်ဖြစ်ပါမလားသားစင်ကြီးများတို့ကိုကူဆောင်ပေးမယ်လေရတယ်ကြီးများကလေးကိုကျွန်တော်ပဲစောင့်ကျင်လို့ပါကြီးများတို့မနေ့ကမှပဲလာခဲ့ကြပါအေးမသားစင်ဒါဆိုကြီးများတို့ပြန်တော့မယ်နော်ဟုတ်ကြီးများအိမ်တော်ထင်းကြီးတို့အခန်းထဲကထွက်သွားပြီးကျွန်တော်လေကလေးလက်ကလေးကိုဖွားဖွားလေးနမ်းလိုက်ပါတယ်ကလေးထားတော့လေဦးကိုစကားပြောပါအောင်ကွာကလေးဒီလိုကြီးအိမ်မနေပါနဲ့ဦးကိုတခုခုတော့ပြောပါအောင်ကလေးမရှိတဲ့နေ့ရက်တွေဦးဘလို့ဖြတ်တန်းရမလဲကလေးဦးကိုချင်းထပါကွာဦးကိုမရက်ဆက်ပါနဲ့ဦးခဏရေးမရှိလို့ပါကလေးရဲ့ထပါနော်ကလေးပဲဦးငိုရင်မကြည့်ရဘူးဆိုအခုဦးငိုနေပြီလေကလေးဦးကိုမျက်လုံးဖွင့်ပြီးစကားပြောပါကွာကလေးဒီလိုကြီးတော့ဦးကိုအပြစ်မပေးပါနဲ့တခြားနည်းနဲ့အပြစ်ပေးပါကွာဦးရဲ့နှလုံးသားလေးနာကျင်လို့ပါကလေးရဲ့စင်သားရန်တယောက်မျက်ရည်များကြပြီးသူ့ကလေးနားမှာအယူကြီးတယောက်လိုစကားတွေတစ်ဖွဲ့တစ်နွယ်ပြောနေပါတယ်တကားဖွင့်ပြီးဝင်လာတဲ့တငယ်ချင်းဆွဲခမင်းဆွဲခငါကလေးအချင်းကဘလောက်စိုးရင်ရလို့လဲငါကလေးအခုထိသတိမရသေးဘူးတခုခုတော့လုပ်ပါအောင်ကွာစင်သားရန်တငယ်ချင်းဖြစ်သူကိုပြောလေပြောမျက်ရည်များကြပြီးတော့အယူတယောက်လိုပြင်နေပါတယ်စိတ်ထဲမှာတငယ်ချင်းဟာမင်းကလေးကဦးကောင်းထိထားတာအရှိန်ပြင်းလို့တော့တတိယသေးမှမဟုတ်ဘူးတကယ်လို့ကိုမလေးဝင်သွားနိုင်တယ်မဖြစ်နိုင်ပါဘူးကွာငါကလေးကငါ့ကိုထားခဲ့မှာမဟုတ်ဘူးမင်းငါ့ကိုတခြားနည်းနဲ့စပါကွာဒီလိုမျိုးကြီးတော့မစပါနဲ့ငါကလေးကိုအဆုံးရှုံးမခံနိုင်ဘူးကလေးမရှိငါဘဝကြီးလဲရှိမှာမဟုတ်ဘူးစိတ်ထဲမှာအောင်ကွာမင်းဒီလိုဖြစ်နေမင်းကလေးကမင်းကိုခွင့်လို့မှာမဟုတ်ဘူးဟုတ်တယ်ငါအခုလိုဖြစ်နေကလေးကငါ့ကိုစိတ်ဆိုးနေမှာကလေးဦးမငိုတော့ဘူးနော်ဦးစီကိုအမြဲဆုံးပြန်လာတော့ကလေးဇွဲခမင်းတယောက်တငယ်ချင်းဖြစ်သူကိုကြည့်ပြီးစိတ်မကောင်းစွာနဲ့အခန်းထဲကထွက်လာပါတယ်ဦးဘမလဲအစိုးကိုလာခေါ်ပါအောင်
အစိုးဦးကိုမခွဲနိုင်ဘူးအစိုးတယောက်မြူခိုးများစွာနဲ့လမ်းပေါ်မှာဦးကိုလိုက်ရှာနေမိပါတယ်ဦးအစိုးကိုလာခေါ်ပါနော်အစိုးတယောက်တည်းမနေရဘူးကြောက်လို့ပါအစိုးကိုအမြဲလာခေါ်ပါနော်ဦးအစိုးတယောက်အိမ်မက်ကဘာမှာလွင်မျောနေပြီးဦးကိုလိုက်ရှာနေပါတယ်စင်နာရဲ့တယောက်သူကလေးနားမှာစောင့်နေပြီးအိမ်ပျော်သွားချိန်ဖုန်းလာလို့လန့်နိုးလာပါတယ်ဟယ်လိုဘော့စ်ကျွန်တော်တို့မမလေးကိုတိုက်သွားတဲ့သူကိုမျိုးပြင်ကတိုက်ပြက်ကြီးထဲမှာဖမ်းထားပါတယ်မင်းတို့သူ့ကိုစောင့်ကြည့်တာမနဲ့ငါလာခဲ့မယ်ဟုတ်ကဲ့ဘော့စ်စင်နာရဲ့ဖုန်းပြောပြီးနှက်ခမ်းထက်ကမဲပြုံးတစ်ခုပြုံးလိုက်ပြီးဖုန်းနံပါတ်တစ်ခုကိုခေါ်လိုက်ပါတယ်ဟယ်လိုကျွန်တော်လူ3ယောက်ငှားလို့ရမလားစိတ်ချခမားတို့တောင်းနေစေးထက်2ဆပို့ပြီးမယ်အဲ့ဒီနေရာကိုလှုပ်လိုက်ပါဒါဆိုကျွန်တော်ဖုန်းချလိုက်တော့မယ်ငါကလေးကိုအခုလိုဖြစ်အောင်လှုပ်တဲ့မင်းလေးပြန်ပြီးတော့ခံနိုင်ရှိအောင်နေထားပေါ့ငါဘလို့ရက်ဆက်တယ်ဆိုတာမင်းကိုပြရသေးတာပေါ့ကွာစင်နာရန်ကသူ့ကလေးလက်ကိုကိုင်းပြီးဦးကလေးခန်းစားရတယ်လို့သူလည်းအသက်ရှင်ရငရဲကြတယ်လို့ခန်းစားရအောင်ဦးပြန်ပြီးလုပ်မယ်ကလေးလည်းဦးစီကိုအမြဲဆုံးပြန်လာခဲ့ပါနော်ဦးအချင်းစင်နာရန်တယောက်သူမလေးနှစ်ဖူးကိုနမ်းရှိုင်းလိုက်ပြီးကလေးလက်လေးကိုင်းပြီးတော့အိပ်ပျော်သွားပါတယ်မနက်ကိုရောက်တဲ့အခါတကားဖွင့်တန်ကြလို့စင်နာရန်မျက်လုံးဖွင့်ကြည့်လိုက်တော့ကြီးမြတို့အစောကြီးရောက်လာတယ်ကြီးမြအစောကြီးရောက်လာတာလားဟုတ်တယ်တားစစ်လေကုမ္ပဏီကိုသွားရမှာဆိုတော့ကြီးမြတို့အစောကြီးထွက်လာခဲ့တာကျေးဇူးပါကြီးမြကလေးကိုစောင့်ရှောက်ထားပါအောင်ကျွန်တော်လေးသွားဆရာရှိလို့ကိစ္စပြီးကျွန်တော်ပြန်လာခဲ့ပါမယ်အေးမကွယ်စင်နာရန်ကအိမ်တော်ထင်းကြီးနဲ့စကားပြောပြီးဖုန်းထုတ်ပြီးတော့သူ့ရဲ့အတွင်းရေးမှုစီဖုန်းဆက်လိုက်ပါတယ်သူ့ရန်ကကုမ္ပဏီသွားဖို့ပြင်ဆင်နေချိန် MTC ကဖုန်းလာလို့ကိုင်လိုက်လေပါတယ်ဟယ်လိုသူ့ရန်ဟုတ် MT ကုမ္ပဏီကိုငါမလာနိုင်ဘူးအဲ့ဒါမေးမဲကြည့်ပြီးတော့ကုမ္ပဏီကကိစ္စတွေရှင်းထားလိုက်ဟုတ်ကဲ့ MT ကျွန်တော်တာဝန်ထားပါကုမ္ပဏီကကိစ္စတွေကိုကျေးဇူးပဲသူ့ရန်ငါဖုန်းချလိုက်တော့မယ်ဟုတ် MT စင်နာရန်ကအိမ်တော်ထင်းကြီးကိုကျွန်တော်သွားတော့မယ်ကြီးမြခလေးကိုစောင့်ရှောက်ထားပါတခုခုအကြောင်းထူရင်ကျွန်တော်ကိုဖုန်းလမ်းဆက်လိုက်ပါအေးမသားစင်ကားကိုလေဂယုဆိုင်မောင်းသွားအောင်တော့တာဟုတ်ကြီးမြကျွန်တော်သွားပြီစင်နာရန်ပြောပြီးတော့သူ့ကလေးနှစ်ဖူးကိုတက်ချက်နှမ်းပြီးအခန်းထဲကထွက်သွားပါတယ်တခုခုကချုပ်ထားသလိုခံစားရတာကြောင့်မျက်လုံးဖွင့်ပြီးကြည့်လိုက်တော့ဟေးငါ့ကိုဘသူဖမ်းထားတာလဲဘသူရှိလဲအခန်းထဲဝင်လာတဲ့လူနှစ်ယောက်တတိရလာပြီလားခမနင်တို့ငါ့ကိုဘာလို့ဖမ်းထားတာလဲနင်တို့နဲ့ငါရန်ညိုးမရှိဘူးနော်ဟုတ်ပါတယ်ကျွန်တော်တို့နဲ့ရန်ညိုးမရှိပါဘူးဒါပေမဲ့ငါနဲ့ရှိတယ်ဆိုရင်ရောမိုးမခအတန်လာရကိုကြည့်လိုက်တော့ဟေးစစ်နိုင်နင်ဘလို့လို့စီကရက်စလိတ်ကိုဖွာပြီးတလန်းချင်းရှောင်းလာရထိုင်ကုန်တစ်ခုပေါ်မှာချိတ်ထိုင်လိုက်ပါတယ်စစ်နိုင်ငါ့ကိုပြန်လွှတ်ပေးပါဟာငါတောင်းပန်ပါတယ်နော်ဘာပြန်လွှတ်ပေးရမယ်ဟုတ်လားမင်းကိုဖမ်းလာတာပြန်လွှတ်ဖို့မဟုတ်ဘူးနေကငါအကြောင်းမသိဘူးထင်တယ်မဟုတ်ဘူးစစ်နိုင်ငါမစင်စားပဲလုံးမိတာငါတောင်းပန်ပါတယ်ကျေးဇူးပြုပြီးငါ့ကိုလှုပ်ပေးပါနော် sorry ပဲမိုးမခနေကငါကလေးကိုလှုပ်ရက်မှတော့ငါသဘောထားကြည့်ပြီးပြန်မလွတ်နိုင်ငါမရက်ဆက်ချင်လို့နေတာနေကငါစိတ်ကိုလှဆွတော့မလုပ်ပါနဲ့စစ်နိုင်ငါ့ကိုဘာမှမလုပ်ပါနဲ့နော်ငါတောင်းပန်ပါတယ်ဟာနေရက်ဆက်ရင်ငါကြောက်လို့ပါနားကြီးရဲ့မိုးမခငါဒီလောက်နေနဲ့စကားပြောတာနေကန်ကောင်းတယ်မှန်နေအတွက်ငါတခုပြင်ဆင်ထားတယ်မိုးမခလက်ခုပ်တီးလိုက်တော့အပေါက်ကနေလူ3ယောက်ဝင်လာပါတယ်နေကဲနေအတွက်မိုးမခငါကလေးကိုထိတဲ့နေအတွက်ငါပတ်စံအကုန်ခံပြီးငှားထားတာအဲ့ခံလိုက်အောင်နော်အသက်ရှင်ရငရဲကြတာဘလို့လဲဆိုတာနေခံစားလိုက်အောင်မိုးမခစင်တိုင်းရန်ပြောပြီးထွက်သွားပါတယ်စစ်နိုင်ငါတောင်းပန်ပါတယ်ဟာငါ့ကိုဒီလိုမလုပ်ပါနဲ့ငါ့ကိုလှုပ်ပေးပါမိုးမခတယောက်ဘလောက်ပဲပြောပါစီနောက်ပြန်လှည့်မကြည့်ပဲထွက်သွားလေပါတယ်အခန်းထဲမှာကြံခဲ့တဲ့လူလေးယောက်မိမလာလေးပဲဟဲ့ယောင်နေငါတို့တော့ပွားတာပဲကွာအဲ့ဒီလူ3ယောက်တဖြည်းဖြည်းရှေ့တိုးလာကရှင်တို့ကျမကိုမထိနဲ့နော်ကျမကိုလှုပ်ပေးပါနော်တောင်းပန်ပါတယ်ကဲမိမလာလေးကိုတို့နဲ့ပြောကြရအောင်လေမင်းပြောစေရမယ်လို့အာမခံနေကျမမပြောချင်ကျမကိုမထိနဲ့နော်ဟဲ့အောင်နေစားလိုက်ကြရအောင်အချိန်တွေကြာတယ်စင်နာရန်တယောက်မျိုးပြင်မှာထွက်ခဲ့ပါတယ်မိုးမခနေအတွက်တော့စိတ်မကောင်းပါဘူးငါကလေးကိုထိတဲ့အတွက်ငါခွင့်မလွတ်နိုင်စင်နာရန်တယောက်
မြို့ပြင်ကနေကားနဲ့ထွက်လာခဲ့ပြီးသူ့ကလေးရှိတဲ့ဆေးရုံကိုမောင်းလာခဲ့ပါတယ်။လမ်းတစ်ဝက်မှာကုမ္ပဏီကဖုန်းလာလို့ကားကိုဘေးကိုခဏရပ်လိုက်ပါတယ်။ဟယ်လို MD ပြောတော့ကုမ္ပဏီမှာဘာဖြစ်လို့လဲ။ဦးထွန်းနိုင်ကုမ္ပဏီကနေ MD မသိအောင်3,900ယူသွားပါတယ်။ဘာဦးထွန်းနိုင်ခမားကြီးကအဲ့လောက်အရေးတင်းလာပြီပဲဟုတ်တယ် MD ဦးထွန်းနိုင်က MD ကုမ္ပဏီမှာမရှိရင်သူချဲလဲခြင်းတိုင်းချဲလဲနေရသူ့ရန်မင်းဦးထွန်းနိုင်အိမ်လာခဲ့စာချုပ်ပါယူခဲ့ဖုန်းချလိုက်တော့မယ်ဦးထွန်းနိုင်စင်တိုင်းရန်တောက်ခောက်ပြီးကားကိုဆေးရုံသွားတဲ့ဘက်ကိုမသွားဘဲနဲ့တနေရာကိုမောင်းလာခဲ့ပါတယ်ဦးမြင့်ရေအိမ်ရှိမှာကားလာနေတယ်ဘသူလဲသွားကြည့်စမ်းဟုတ်သခင်မကြီးအလုံသမားတယောက်အပေါက်ကိုပြေးသွားပါတယ်လူလေးဘသူနဲ့တွေ့ကြလို့လဲကျွန်တော်ဦးထွန်းနိုင်နဲ့တွေ့ကြလို့ပါအဖေသခင်ကြီးမရှိဘူးကွမနေ့ထဲရသွားတာအခုထိပြန်မလာသေးဘူးသူစနေရှိတယ်မလားအဖကျွန်တော်တွေ့ကြလို့ရှိပါတယ်လူလေးခဏနော်အဖတကားဖွင့်ပေးမယ်ဟုတ်အဖကျေးဇူးပါဗျစင်နာရန်တယောက်ခြံတကားလာဖွင့်ပေးတဲ့အဖနဲ့စကားပြောပြီးဦးထွန်းနိုင်အိမ်ရှိကိုမောင်းလာခဲ့ပါတယ်အိမ်ရှိမှာကားကိုရှက်လိုက်ပြီးကားပေါ်ကဆင်းပြီးတော့အိမ်ခန်းထဲဝင်သွားလိုက်ပါတယ်အိမ်ခန်းထဲမှာထိုင်နေတဲ့ဒေါ်သင်းစာမြင့်နဲ့သူ့သမီးမေယွန်းလွှာမမီဘလို့လုပ်မလဲသူ့လာနေပြီဘလို့လုံးရမှာလဲအေးသူမင်းရင်မသိဘူးပဲဖြေရမှာပေါ့သမီးကိုမင်းရင်လေဘာမှမသိဘူးဖြေနော်ကျန်တာမမီပဲပြောမယ်ဟုတ်ကဲ့မမီသားစစ်လာထိုင်မအောင်ကွဒေါ်စိန်ရေဒေါ်စိန်ရှေးမမကြီးအဲ့တဲ့အတွက်အေးတခွန်းဖြော်ခဲ့ပါအောင်ဟုတ်မမကြီးစင်နာရန်ကဆိုဖာတစ်ခုပေါ်ခြေချိတ်ထိုင်လိုက်ပြီးဦးထွန်းနိုင်ဘဲသွားတာလေဘဲချိန်ပြန်ရောက်မှလေမနေ့တည်းကထွက်သွားတာပဲအန်တီတို့လေဘာမှမပြောသွားဘူးသားစစ်ဘာလို့လဲအန်တီယောက်ျားဘာလို့တွေးကြတာလဲမမကြီးအေးရပါပြီချပေးပြီးသွားလို့ရပြီဒေါ်စိန်ဟုတ်ကဲ့မမကြီး MD ကျွန်တော်ရောက်ပါပြီဝင်လာတဲ့သူမှာတော့သူ့အတွင်းရေးမှုသူ့ရန်ငါမာတာယူခဲ့တယ်မှတ်လားသူ့ရန်ဟုတ် MD ယူခဲ့ပါတယ်ဒီမှာပါသူ့ရန်လင်းလက်ထဲကစာချုပ်ကိုလှမ်းပေးလိုက်ပါတယ်စင်နာရန်တယောက်သူ့ရန်လှမ်းပေးတဲ့စာချုပ်ကိုယူလိုက်ပြီးစပွဲခုံမော်ကိုတင်လိုက်ပါတယ်ဒေါ်သင်းစာတယောက်စပွဲခုံမော်ကစာချုပ်ကိုယူကြည့်လိုက်ပြီးဟေးဒါခမည်းယောက်ျားကျွန်တော်မသိအောင်ကုမ္ပဏီကနေ3,900ယူသွားတယ်တပတ်အတွင်းကျွန်တော်ပတ်စံပြန်လာမပေးရင်တော့အခုခမည်းတို့နေတဲ့အိမ်ကိုကျွန်တော်သိမ်းရလိမ့်မယ်ဒေါ်သင်းစာမြင့်အဲ့လိုတော့မလုပ်ပါနဲ့တားစီရင်အန်တီတို့နေတဲ့အိမ်ဖယ်ပေးလိုက်ရင်အန်တီတို့ဘဲမှသွားစရာမရှိလို့ပါကွယ်အဲ့ဒါကျွန်တော်မသိဘူးဒေါ်သင်းစာမြင့်ဒီလိုဖြစ်အောင်လုပ်တဲ့ခမည်းယောက်ျားကိုပဲသွားပြီးအပြည့်တင်လိုက်တော့ကျွန်တော်ပြောတဲ့စကားအတိုင်းဒီတစ်ပတ်အတွင်းကျွန်တော်ပတ်စံပေးရင်ပေးမပေးရင်တော့အခုခမည်းတို့နေတဲ့အိမ်မော်ကနေကိုအထုပ်ယူပြီးဆင်းသွားတော့ဒေါ်သင်းစာမြင့်တယောက်သမီးဖြစ်သူကိုမျက်စောင်းထိုးပြလိုက်ပြီးအချင်းအနေကိုသဘောပေါက်သွားတဲ့မေယွန်းလွာတယောက်စင်တိုင်းရန်ဘေးကိုသွားကကိုကြီးရေညီမတို့အဲ့လိုတော့မရက်ဆက်ပါနဲ့နော်ညီမတို့ဒီအိမ်မော်ကဆင်းပြီးနေစရာမရှိလို့ပါကိုကြီးရဲ့ညီမတို့တနာပါနော်ဒီမှာမေယွန်းလွာမေးငါ့ကိုမိမမာယာလာလို့ပြမနေနဲ့တခြားယောက်ျားဆိုရင်မေးရဲ့မာယာထဲမျောလိမ့်မယ်ငါဆိုတဲ့ကောင်ကမေးမာယာထုတ်သုံးလေမင်းတို့တနာမှာမဟုတ်ဘူးအဲ့လိုမဟုတ်ပါဘူးကိုကြီးရေမေကမာယာသုံးပြီးတော့ပြောနေတာမဟုတ်ရပါဘူး sorry ပဲမေယွန်းလွာမင်းတို့အတနာခံလေမင်းတို့ပဲပြင်မဲလိမ့်မယ်ငါကမင်းတို့လိုမတနာတတ်ဘူးအများအားဖြင့်မင်းတို့မာယာများတဲ့မိန်းမတွေပဲသဘောပေါက်လိုက်ဒီမှာမောင်စစ်အန်တီသမီးကိုအဲ့လိုမျိုးပြောစရာမလိုဘူးထင်တယ်အပြောမခံချင်းအိမ်တွင်တိတ်ခါနေနေခိုင်းလေဒေါ်သစင်းမြင့်ကျွန်တော်ကလေးရလွဲပြီးဘယ်မိန်းကလေးမှစိတ်မဝင်စားသလိုတနာလေတနာတက်မှာမဟုတ်ဘူးခမည်းတော်ကျွန်တော်တပတ်အချိန်ပေးလိုက်မယ်သွားမယ်သူ့ရန်စင်နိုင်ရန်တယောက်သူ့ရန်ကိုပြောပြီးအိမ်ထဲမှထွက်လာခဲ့ပါတယ်လူဘာဝလို့ငါတို့ကိုပြောသွားတာများအိမ်ခဲမှကြံခဲ့တဲ့ဒေါ်သင်းစာမြေတယောက်စိတ်တိုနေပါတယ်မမီရဲ့ထားလိုက်ပါတနေ့သူ့သမီးရဲ့မာယာထဲမှာမိကိုမိစေရမယ်စိတ်ချမမီသမီးကိုမမီယုံပြီးသားသမီးသားသူ့ကိုအပိုင်ကျန်နိုင်ရင်မမီတို့ဘာမှပူစရာမလိုတော့ဘူးသမီးတပတ်အတွင်းသမီးသူ့ကိုအပိုင်ကျန်မှဖြစ်မှာနော်စိတ်ချပါမမီရဲ့သမီးသူ့ကိုအပိုင်ကျန်ပြမယ်သမီးရဲ့အလှမာယာထဲသူ့ကိုရုံးမထွက်နိုင်အောင်ကြံပြမယ်မမီဒါမှမမီသမီးလေး
သူ့ရန်ပြောပါ MD ငါအခုတလောကုမ္ပဏီကိုလာဖြစ်မှာမဟုတ်ဘူးကျွန်တော်သိပါတယ် MD စိတ်ချပါနော်ကုမ္ပဏီကိုကျွန်တော်စောင့်ရှောက်ထားလိုက်ပါမယ်ကျေးဇူးပါသူ့ရန်ကျွန်တော်သွားတော့မယ် MD ကောင်းကိုလည်းဂရုစိုက်မအောင်စင်နာရန်တယောက်သူ့ရဲ့အတွင်းရေးမှုနဲ့ပြောပြီးခလေးရှိတဲ့စေယုံကိုမောင်းလာခဲ့ပါတယ်တကားဖွင့်ကဝင်လာတဲ့စင်နာရန်တားစစ်ပြန်ရောက်ပြီလားဟုတ်ကြီးမြခလေးချင်းတွေဘာထူးခြားသေးလဲဘာမှမထူးခြားပါဘူးတားစစ်ရဲ့ဒီအတိုင်းပါပဲကြီးများတို့လည်းပြန်ကြတော့လေမိုးချုပ်တော့မယ်နောက်နေ့လာစရာမလိုတော့ဘူးကျွန်တော်ပဲစောင့်ရှောက်လိုက်တော့မယ်ဖြစ်ပါမလားတားစစ်ရဲ့ကုမ္ပဏီကရောမသွားလို့ဖြစ်ပါမလားကွယ်ရတယ်ကြီးမြကုမ္ပဏီကခလေးလောက်အရေးမကြီးဘူးဟုတ်ပါပြီလိုအပ်တာရှိရင်လေအိမ်ကိုဖုန်းဆက်ပြီးမှားလိုက်နော်ကြီးများတို့လာခဲ့မယ်တားစစ်ဟုတ်ကဲ့ပါကြီးမြဒါဆိုကြီးများတို့သွားပြီနော်သမီးတတိယရင်လေဖုန်းဆက်အောင်နော်ကြီးများတို့ကျွန်တော်ဆက်လိုက်ပါမယ်ကြီးမြအိမ်တော်ထင်းကြီးနဲ့ကောင်မလေးနှစ်ယောက်ထွက်သွားတော့မှခလေးအနာသွားပြီးခလေးရဲ့နှစ်ဖူးလေးကိုနမ်းရှိုက်လိုက်ပြီးတော့ခလေးဦးဒီနေ့လေခလေးအတွက်လက်တုံပြန်ခဲ့တယ်ခလေးခန်းစားရတယ်လို့သူလည်းပြန်ခန်းစားရအောင်ဦးလက်တုံပြန်ခဲ့တယ်ခလေးဝမ်းသာတယ်မှလားခလေးသိတယ်မှလားဦးကခလေးထီဘယ်လိုတုံ့ပြန်တယ်လဲဆိုတာဦးရဲ့ခလေးလေးမြန်မြန်တတိရပါတော့နော်ဦးလေခလေးကိုအယမ်းလွမ်းလာပြီဦးကိုချစ်ရင်မြန်မြန်တတိရပါတော့နော်ခလေးလေးစင်နာရန်တယောက်ကတဲ့မော်ပိုက်တွေနဲ့လင်းနေတဲ့သူ့ရဲ့ခလေးနာမှာတယောက်တည်းစကားတွေပြောပြီးမျက်ရည်များကျနေပါတယ်ခလေးအဲ့လိုကြီးအိတ်မနေနဲ့တော့လေဦးနဲ့စကားထားပြောပါအောင်ခလေးရဲ့ခလေးအဲ့လောက်ထိအိတ်နေမကောင်းဖြစ်လိမ့်မယ်ဦးစိတ်ပူအောင်မလုံးနဲ့နော်မြန်မြန်ထားတော့နော်ခလေးဒီတညပြီးခလေးမျက်စိဖွင့်တော့နော် Good night ဦးရဲ့မဟေးသည်လေးစင်နာရန်တယောက်သူမလေးနှစ်ဖူးကိုနမ်းလိုက်ပြီးသူလဲသူမလေးဘေးနာမှာအိတ်လိုက်လေပါတယ်ဦးရေအစိုးကိုဘာလို့လာမခေါ်သေးတာလဲအစိုးကြောက်တယ်ဦးအမြန်လာခေါ်ပါနော်အစိုးတယောက်တည်းမနေရဲဘူးဦးရဲ့ဒီမှာဘသူမှလည်းမရှိဘူးအစိုးလေဦးနဲ့အတူတူနေချင်သေးတယ်အစိုးကိုမြန်မြန်လာခေါ်ပါတော့နော်ဦးပဲအစိုးကိုချစ်တယ်ဆိုဘာလို့အစိုးကိုလာမခေါ်သေးရလဲတုံးတယောက်အိမ်မက်ကဘာထဲမှာဝင်းညင်လွင့်နေပြီးအယူတယောက်လိုဦးကိုတန်းတမိနေပါတယ်ဦးဟေးခလေးတတိရလာပြီလားပြောလိုက်တာစင်နာရန်တယောက်သူမကိုဖက်ကပြောလိုက်ပါတယ်ဦးအစိုးကိုဘာလို့လာမခေါ်တာလဲဟင်အစိုးလေတယောက်တည်းဦးကိုရှားနေရဘသူမှလည်းမရှိဘူးအစိုးကြောက်တယ်ဦးမငိုပါနဲ့ခလေးရဲ့ခလေးငိုရင်ဦးရင်နာလို့ပါမငိုနဲ့တော့နော်ဒါဆိုအစိုးကိုလာခေါ်နော်ဦးအစိုးသွားတော့မယ်ဟေးခလေးမသွားပါနဲ့ဦးကိုတယောက်တည်းမထားခဲ့ပါနဲ့ကွာခလေးစင်နာရန်တယောက်အိမ်မက်ကလန်နိုးလာခဲ့တယ်နိုင်ကိုကြည့်လိုက်တော့မနေ့6နာရီထိုးနေပြီခလေးကိုကြည့်တော့လေအရင်အတိုင်းပဲအိတ်ဆက်နေတော့ဖြစ်ပါတယ်စင်နာရန်တယောက်သူမလေးနှစ်ဖူးကိုနှမ်းပြီးမျက်နှာသစ်ဖို့အခန်းထဲကိုဝင်သွားလေပါတယ်မျက်နှာသစ်ပြီးအခန်းထဲပြန်ဝင်လာတော့သူ့တငယ်ချင်းဆွဲခမင်းဆွဲခငါကလေးအချင်းနေဘလို့လဲအခုထိသတိမရသေးဘူးစိတ်ပူတယ်ကွာခလေးတစ်ခုခုဖြစ်သွားမှာအချင်းအနေတော့အားလုံးကောင်းပါတယ်စစ်ရသတိမရသေးတာတခုပဲစောင့်ကြည့်ရမှာပေါ့ကွာစိတ်ဓာတ်မကြပါနဲ့တငယ်ချင်းငါတခြားခန်းနေသွားကြည့်လိုက်အောင်မယ်အေးမဆွဲခတငယ်ချင်းဖြစ်သူအခန်းထဲကထွက်သွားတော့ခလေးဘယ်အချိန်မှသတိရမှာလဲဦးကိုတော့အကြာကြီးပြင်မထားပါနဲ့ကွာအချိန်တွေသာကြာသွားတယ်ခလေးကအခုထိသတိမရသေးဘူးခလေးသတိမရတာအခုဆိုတစ်ပတ်ရှိပြီကျွန်တော်ခလေးသတိမရတဲ့အချိန်အတွင်းကျွန်တော်ခလေးအနာကနေဘဲမှမသွားဘဲနဲ့ခလေးအနာမှာပဲအချိန်ပြည့်နေခဲ့တယ်စင်နာရန်တယောက်သူ့ခလေးနဲ့စကားပြောနေရဖုန်းလာလို့ကြည့်လိုက်တော့ဟယ်လို MD ပြောသူရန်ကျွန်တော်ဦးထုံးနိုင်တဲ့တဲ့ကိုစုံစမ်းပြီးပါပြီဦးထုံးနိုင်ကသူ့မိသားစုနဲ့ဒီနေ့နိုင်ငံခြားဘက်ကိုထွက်သွားမယ်လို့တည်ရပါတယ် MD သူတို့ကငါ့ကိုလာကစားနေတာပဲပြန်ကစားပေးရမှာပေါ့ကွာမင်းငါပြောတဲ့အတိုင်းလှုပ်ထားလိုက်ပြီးရင်ဖုန်းဆက်လိုက်ငါလာခဲ့မယ်သူရန်ဟုတ်ကဲ့ MD ဒါဆိုဖုန်းချလိုက်ပြီစင်နာရန်တယောက်ဖုန်းပြောပြီးနှက်ခမ်းထက်မှာမဲပြုံးတစ်ခုပြုံးပြီးတော့ဦးထုံးနိုင်ခမ ्या ကကျွန်တော်ရှော့တွက်ထားတာပဲခမ ्या လွတ်အောင်ပြေးထားကျွန်တော်လက်ထဲမိလို့ရတော့ဟယ်လိုမိမဟေးကိုလားဟုတ်တယ်အဲ့ဒီလမ်းကိုအမြန်လာခဲ့နော်ဘယ်သူမှမသိစေနဲ့ဟုတ်ပါပြီကိုရင်တင်စားတို့အမြန်လာခဲ့ပါမယ်သမီးကြီးမြန်လို့ဟုတ်ပါမီ
ကဲသမီးမမီတို့သွားကြရအောင်သမီးအဖေစောင့်နေလောက်ပြီဟုတ်ပါမီဒေါ်သင်စာမြင့်နဲ့မင်းရိုးလွာတို့အထုပ်တထုပ်စီယူပြီးအိမ်ထဲကထွက်သွားကြပါတယ်ဟယ်လိုအမ်ဒီအချင်းအနေဘလို့လဲသူရန်ငါနောက်ကနေလိုက်လာပြီးဟိုသားမီးနှစ်ယောက်ဦးထုံးနိုင်ရှိတဲ့နေရာကိုသွားနေပြီအမ်ဒီမင်းနောက်ကနေလိုက်သွားလိုက်ဟုတ်ကဲ့ဒေါ်မြခလေးကိုခဏစောင့်ရှောက်ထားပေးပါဦးကျွန်တော်အပြင်သွားစရာရှိလို့စိတ်ချပါကွယ်ဒေါ်မြသမီးလေးကိုစောင့်ရှောက်ထားပါမယ်ကျေးဇူးပဲဒေါ်မြကျွန်တော်သွားတော့မယ်စင်နာရန်တယောက်သူမလေးနှစ်ဖူးနှမ်းကထွက်သွားလေပါတယ်စင်နာရန်ထွက်သွားတော့သူမလေးလက်လေးလှုပ်တာမမြင်လိုက်ကိုဟင်တင်စာတို့နောက်ကနေဘသူလိုက်လာသေးလဲဘသူမှလိုက်မလာပါဘူးကိုရဲ့သွားကြရအောင်လေသွားကြတာပေါ့သမီးလေးတက်တော့အဖေတို့သွားကြမယ်ဦးထွန်းနိုင်တို့မိသားစု၃ယောက်ကားပေါ်ကိုတက်ပြီးမောင်းထွက်သွားပါတယ်သူ့ရန်လေသူတို့နဲ့အနှဲငယ်အကွာဝေးကနေလိုက်သွားလေပါတယ်လမ်းတစ်ဝက်မှာတော့ဦးထွန်းနိုင်တယောက်တင်စာနောက်ကငါတို့နောက်ကိုလိုက်နေတယ်လို့ပဲအသေးချကြည့်အောင်ဟုတ်တယ်ကိုတင်စာတို့ကစထွက်ထက်နောက်ကလိုက်နေတာတင်စာတတိထားမိရဲ့မဟုတ်မှကုမ္ပဏီကမောင်စစ်တို့ကလာမသိဘူးနော်ကိုဖြစ်နိုင်တဲ့တင်စာခပတ်ကိုတေချာပတ်ထားနော်တင်စာနဲ့သမီးဦးထုံးနိုင်တယောက်ကားကိုအရှိန်တင်ကမောင်းလိုက်လေပါတယ်သူ့ရန်လေအရှိကကားကိုအမိလိုက်ဖို့ပုံမှန်ထက်အရှိန်ကိုနည်းနည်းတင်လိုက်ပါတယ်ကိုမြင်မောင်းနောက်ကမှီတော့မယ်တင်စာတို့ကောင်မှီတော့မယ်မြင်မောင်းပါကိုရဲ့အေးပါကွာငါလည်းမြင်မောင်းနေတာပဲဒီထက်မြန်ရင်လေသေဖို့ပဲရှိတယ်လမ်းတွေကအကွေ့တွေတတိထားပြီးတော့မောင်းနေရတာဟုတ်ပါပြီကိုရဲ့တင်စာစိတ်ပူလို့ပါသမီးအစင်ပြေးရလားဦးထွန်းနိုင်ကနောက်ကသမီးဖြစ်သူကိုလှည့်ပြီးစကားပြောလိုက်ရာကိုရှေ့ပါကဟာကုန်တင်ကားကြီးတစ်ခုနဲ့တိုက်မိပြီးဘေးကိုမောင်းချလိုက်ရာကြောက်သေးကိုထိုးကျသွားပါတယ်သူ့ရန်တယောက်ရှေ့ကမြင်ကွင်းကြောင့်စိတ်မကောင်းဖြစ်ပြီးတထေးစီကိုဖုန်းလန့်ဆက်ပါတယ်စင်နာရန်တယောက်ကားမောင်းနေစဉ်သူ့ရန်စီကဖုန်းလာလို့ကန်လိုက်ပါတယ်ဟယ်လိုအမ်ဒီဦးထွန်းနိုင်တို့ကကားတစ်စီးကိုရှောင်လိုက်ပြီးဘေးကကြောက်ကိုထိုးကျသွားတယ်အမ်ဒီစင်နာရန်တယောက်တစ်ဖက်ကသူ့ရန်ပြောလိုက်တဲ့စကားကြောင့်ကားကိုဘေးကိုထိုးရက်လိုက်ပါတယ်သူ့အပြစ်နဲ့သူတို့ပေါ့ကွာထားလိုက်တော့သူရန်မင်းလည်းပြန်လာခဲ့တော့ဟုတ်ကဲ့အမ်ဒီစင်နာရန်တယောက်သူ့ရန်နဲ့ဖုန်းပြောပြီးဖုန်းချလိုက်ရာဆေးရုံမှာသူ့တငယ်ချင်းဖုန်းဝင်လာလို့ကန်လိုက်ပါတယ်ဟယ်လိုဆွဲခဟယ်လိုဆရာမင်းဘယ်ရောက်နေရလဲဆေးရုံကိုမြင်ပြန်လာခဲ့မင်းကလေးတတိရလာပြီဟင်တကယ်လားဆွဲခမင်းအတိပြောနေရလားဟာဆရာငါနောက်ဆရာလားကွာမင်းမယုံရင်လေဆေးရုံကိုမြင်လာခဲ့ပေါ့ဒါပဲဆရာအေးပါကွာငါအခုပဲလာခဲ့မယ်ဆွဲခစင်နာရန်တယောက်ပြုံးရွှင်ကနေကားကိုဆေးရုံဘက်ကိုပြန်လှည့်ကမောင်းလာခဲ့ပါတယ်စင်နာရန်တယောက်ဆေးရုံကိုရောက်တဲ့အခါကားပေါ်ကအမြန်ဆင်းပြီးဆေးရုံထဲကိုဝင်သွားပါတယ်တကားဖွင့်ကခလေးကတင်ပေးနာကထိုင်ကုန်တစ်ခုပေါ်ကိုထိုင်လိုက်ပါတယ်ဦးအဆိုးတယောက်ဦးကိုဖက်ကငိုလိုက်ပါတယ်ဟာခလေးဘာလို့ငိုနေတာလဲကွာဘယ်နေရာနာနေလို့လဲခလေးဦးကိုပြောဘယ်နေရာမှမနာတော့ပါဘူးအဆိုးလေဦးကိုလွမ်းလို့ဦးကအဆိုးကိုထားခဲ့ပြီးဘယ်တွေသွားနေရလဲတိတ်ပါကွာနောက်ဆိုရင်လေခလေးကိုထားခဲ့ပြီးဘဲမှမသွားတော့ဘူးနော်ဦးကတိပေးတယ်တကယ်ပြောတာလားဦးနောက်တစ်ခါဆိုရင်အစိုးကိုမထားခဲ့နဲ့နော်ပြီးတော့လေခလေးဒီစိမ်းရုံကြီးမှမနေချင်တော့ဘူးအိမ်ပြန်ချင်တယ်ဦးမနေ့ကျတော့ပြန်မဲ့လေဒီတရက်တော့ဒီမှာပဲအိတ်လိုက်အောင်တော့ခလေးတော်ပြီဦးကိုမခေါ်တော့ဘူးဦးကအစိုးကိုမချစ်ဘူးတော်ပြီမမီတို့စီပဲပြန်တော့မယ်မိချွဲမှလေတတိရတာနဲ့ဦးကိုတန်းပြီးတော့ချွဲတာပဲဦးကအစိုးကိုညှိုးညင်းနေပြီပေါ့အရင်လိုမချစ်တော့ဘူးပေါ့ဦးစီမှာမနေတော့အခုပဲမမီတို့စီပြန်တော့မယ်အစိုးတယောက်ကတိမောကဆင်းဖို့ပြင်လိုက်စဉ်ဟာခလေးရလေဦးကခလေးကိုချစ်တာပေါ့ချစ်စရာဆိုလို့ဒီအစိုးလေးပဲရှိတာ哦ငါတို့ရှိသေးတယ်စစ်ရင်အကဲပုံနေနေဟဲ့နားကြကလန့်နေမင်းတို့မချစ်တတ်သေးလို့ပါကွာဟုတ်ကဲ့ပါအချစ်စရာကြီးမောက်စစ်ရကျွန်တော်မျိုးကြီးမှတ်ထားလိုက်ပါမယ်မှတ်ထားဆရာတင်တော့ပြောတော့သေချာမှတ်ထားတပည့်လေလက်ထငါ့ကိုလာပြီးတော့မျက်နှာပြောင်းနေသေးရဲ့အရင်ကတော့သေတော့မဲ့မျက်နှာကြီးနဲ့အဲ့ဒါကတော့ငါကခလေးကိုချစ်တာ哦ကွာဟုတ်တယ်မလားကလေးဟုတ်တယ်ဦးပြောထားပါပြောထားအောင်ပေါ့ကွာငါအလှဲကြမှာတွေ့မယ်ကဲဇွဲခါငါတို့ပြန်တော့မယ်လိုအပ်တာတွေမင်းမနှက်ဖြန့်ကြရင်တော့
ငါအိမ်ကိုယူလာခဲ့ပေးပါကွာအေးပါကွာမင်းတို့မြဲမြဲပြန်ကြားရင်လေငါချစ်သူထားခြင်းစိတ်တွေပေါက်လာမယ်ဟဲ့အောင်မင်းမြဲမြဲထိုးလိုက်တော့အေးပါကွာသွားမှာပါမင်းစေးရုံလေနေပါလို့တားရင်တော့မနေတော့ဘူးလာကလေးပြန်မယ်ဒေါ်မြပစ္စည်းတွေယူခဲ့ပါအောင်ကျွန်တော်ကလေးကိုကားပေါ်ပွေ့ခေါ်သွားမလို့လက်ထငါ့ကိုပြောသွားတာများနောက်တစ်ခါငါစေးရုံလာကြည့်သူများတွေစေးကူပေးမယ်မင်းတို့တော့အရေးခွန်ခွာပြီးတော့တက်ပြစ်မယ်ဟဲ့အောင်ကလေးဒီမှာထိုင်ကြီးမြမောင်းလို့ရပြီလားမောင်းလို့ရပြီဒါဆင့်စင်နာရန်တယောက်စေးရုံကပျော်ရွှင်ခြင်းများနဲ့အိမ်ကိုမောင်းလာခဲ့ပါတယ်စင်နာရန်လည်းဆန်ဆောင်တယောက်တကားလာဖွင့်ပေးတာနဲ့ကားကိုအိမ်ရှိမောင်းလာခဲ့ပါတယ်အိမ်ရှိမှာထွက်ဆောင်နေကြတဲ့အလုတ်သမားများမမလေးနေကောင်းပြီလားအားလုံးကနှုတ်ဆက်ကခလေးကိုမေးကြပါတယ်ဟုတ်အစိုးနေကောင်းသွားပါပြီမမတို့ခလေးလာအပေါ်ထက်သွားကြရအောင်မမတို့အစိုးအနားယူလိုက်အောင်မယ်နော်နောက်မှအေးဆေးစကားပြောကြမယ်နော်ဟုတ်ကဲ့ပါမမလေးနေကောင်းရင်စကားတဝကြီးပြောကြတာပေါ့စင်နာရန်ကခလေးရဲ့ကိုယ်လုံးလေးကိုပွေပြီးအပေါ်ထက်တက်ပြီးတော့သူ့ရဲ့အခန်းထဲခေါ်သွားပါတယ်ဟင်ဦးအစိုးပစ္စည်းတွေကဘာလို့ဦးအခန်းထဲရောက်နေရလဲဘာလို့လဲခလေးဦးရွှေ့ခိုင်းတာပါအစိုးပစ္စည်းတွေကဦးအခန်းထဲရောက်နေလို့မေးကြည့်တာပါခလေးခေါင်းကဘာဖြစ်လို့လဲဦးကိုပြောလေခေါင်းကိုက်နေရလားဦးအစိုးခေါင်းအရှမ်းကိုက်တယ်ဟင်ခလေးအနားယူတော့လေလာဦးရဲ့ရင်ဝင်ထဲကိုလာခလေးကိုဦးချောသိမ့်မယ်နော်စင်နာရန်တယောက်ခလေးကိုသူ့ရဲ့ရင်ဝင်ထဲမှာဖတ်ထားလိုက်ပြီးအစိုးလေးဦးရဲ့ရင်ဝင်ထဲကနေဦးကိုဖတ်ထားလိုက်ပြီးအိပ်ဆန်လိုက်ပါတယ်မနက်ကိုရောက်တဲ့အခါကျေးလက်တောရွာလေးအိမ်တအိမ်မှာတော့အဖိုးကိုတယောက်နဲ့အသက်10နှစ်ကျော်ခလေးတယောက်အိမ်မှာအော်သမီးလေးတတိရလာပြီလားကွမေးလိုက်သူမှာတော့အသက်60ကျော်အရွယ်အဖိုးကြီးတယောက်ဟုတ်အဖကျမဘယ်ရောက်နေတာလဲပြီးတော့ကျမမျက်နှာအဖိုးအထစ်တွေနဲ့အဖအော်သမီးကိုအဖကဲလာတာပါသမီးကိုကြောက်ထဲမှာတွေ့လို့အဖနဲ့အဖမြေးလေးကသမီးကိုခေါ်လာတာကွမြေးလေးမှန်သွားယူလိုက်ပါအောင်ကွအတော်ဒီမှာမှန်ကျေးဇူးနော်ခလေးတယောက်လက်ထဲကမှန်ကိုယူပြီးမှန်ထင်းကသူ့မျက်နှာကြည့်လိုက်ပါတယ်ငါမျက်နှာပျက်စီးသွားတဲ့အတွက်ရှင်ပြန်ပြီးပေးဆက်ရမယ်ဦးစစ်အစိုးတယောက်အိမ်ရထက်မှတန်းနေတဲ့ပုံစံလေးကိုကြည့်ပြီးပြုံးနေတဲ့စင်နာရန်တယောက်ခလေးနိုးပြီလားဦးကအစိုးကြီးနိုးနေရလားကဲမျက်နှာသေးမနှက်စာသွားစားကြရအောင်ခလေးဟုတ်ဦးအစိုးအခန်းထဲလိုက်ဖို့ဟုတ်ပါပြီကဲခလေးဦးကိုတေချာဖတ်ထားနော်စင်နာရန်တယောက်ခလေးကိုပွေပြီးမျက်နှာသေးဖို့အခန်းထဲကိုပွေခေါ်သွားပါတယ်ဟောသားစင်းတဲ့သမီးနိုးပြီလားအပေါ်ထက်ကဆင်းလာတဲ့စင်နာရန်နဲ့အစိုးလေးကိုအိမ်တော်ထင်းကြီးကမေးလိုက်ပါတယ်ဟုတ်ကြီးမြဦးအစိုးကြီးအိုးတောက်ချင်နေခလေးရလေနေ့လယ်မှာစားလေအဲ့ဒါအခုတော့နွားနို့တောက်လိုက်နော်ဦးနော်အစိုးနွားနို့မတောက်ချင်ကြီးအိုးပဲစားချင်တာဦးကဝယ်မပေးဘူးလားငိုလိုက်မှာနော်သူများနေမကောင်းပါဘူးဆိုအလိုမလိုက်ကြအောင်ဟာခလေးမငိုနဲ့လေဦးအခုပဲသွားဝယ်ပေးမယ်တိတ်မငိုနဲ့တော့နော်အိမ်ထဲမှာပဲနေနော်ဦးအမြဲပြန်လာခဲ့မယ်စင်နာရန်တယောက်ခလေးကကြီးအိုးတောင်းချင်တဲ့ပူစားလို့သူကိုယ်တိုင်အပြင်ထွက်ပြီးဝယ်ခဲ့ပါတယ်အစိုးတယောက်ဦးအပြင်ထွက်သွားပြီးခဏနေတော့ကြီးမြသမီးခြံထဲခဏဆင်းပြီးတော့လမ်းလျှောက်လိုက်အောင်မယ်နော်သမီးလေးခဏလေးပဲသွားနော်တော်ကြာသားဆင်းပြန်လာလို့သမီးအပြင်ထွက်ရင်ကြီးမြတို့စူးနေမယ်ဟုတ်ကဲ့ပါကြီးမြရဲ့သမီးခဏလေးပဲသွားမှာပါဦးပြက်မလာခင်အိမ်ထဲကိုဝင်ခဲ့မယ်နော်အစိုးတယောက်အိမ်တော်ထင်းကိုပြောပြီးခြံထဲဆင်းသွားပါတယ်အစိုးတယောက်ခြံထဲမှာလမ်းလျှောက်နေစဉ်အစိုးတယောက်ခြံတကားဘက်ကိုသွားကြည့်လိုက်တယ်ဒီမဲအမဘသူနဲ့တွေ့ကျင်လို့လဲညီမလေးမမတော့ကနေတက်လာတာပါမြို့ကြီးမှာအလုံးလုံးမယ်ဆိုပြီးလာတာပါညီမလေးရဲ့အမကိုအလုံးလေးပေးပါလားတနာဖို့ကောင်းလိုက်တာအစိုးတယောက်တနာတာကြောင့်အိမ်မှာခေါ်ထားဖို့ဆုံးဖြတ်လိုက်ပါတယ်အမညီမတို့အိမ်မှာအလုံးလုံးပါလားတကယ်ပြောတာလားညီမလေးဘာအလုပ်ပဲခိုင်းအမအကုန်လုံးပါမယ်နော်အမကိုနေစရာနဲ့စားစရာပေးရင်ကိုရပါပြီညီမလေးရဲ့ရပါတယ်မမရဲ့လာအထဲဝင်မမအစိုးတယောက်အဲ့ဒီမိန်းကလေးကိုခြံတကားဖွင့်ပေးလိုက်ပါတယ်မမလာအိမ်ထဲကိုသွားကြရအောင်ဟုတ်ကဲ့ကျေးဇူးပါညီမလေးရဲ့အမကိုအခုလိုကူညီတာတကယ်ကျေးဇူးတင်ပါတယ်ရပါတယ်မမရဲ့ကျေးဇူးတင်စရာမလိုပါဘူး
လာသွားကြမယ်အစိုးတယောက်အဲ့ဒီအမလက်ကိုဆွဲပြီးအိမ်ထဲကိုဝင်သွားပါတယ်ဟွန်းနင်တို့ငါ့အကြောင်းကောင်းကောင်းသိစေရမယ်အမဒီမှာခဏထိုင်အောင်နော်အမအော်ညီမလေးဘာလို့လဲအမဘာတွေတွေးနေရလဲဘာမှမတွေးပါဘူးညီမလေးရဲ့အိမ်ကြီးကကြီးလို့အံ့ဩလို့ပါဟုတ်မဒါဆိုရင်ခဏနော်အစိုးတယောက်ပြောပြီးတော့ထမင်းစားခန်းနဲ့ဝင်သွားပါတယ်ဟွန်းတစ်ချိန်ကျရင်ငါကဒီဆန်အိမ်ရဲ့မမလေးဖြစ်တော့မှာပါအဲ့ဒီအခါကျရင်နေဆိုတာဒီလောကကြီးထဲမှာမရှိစေရအောင်ကြီးမြရေသမီးလေးဘာလို့လဲကြီးမြအောင်ပြောလေဘာလို့လို့လဲဘာမှမလိုပါဘူးကြီးမြရဲ့အစိုးလေးအမတယောက်ကိုတနာလို့အဲ့ဒါအလုပ်ပေးချင်လို့ကြီးမြအဲ့ဒါသားစစ်လာမှပြောလေသမီးရဲ့စင်နာရံတယောက်ကားပေါ်ကဆင်းပြီးခလေးရေခလေးဦးပြက်လာပြီစင်နာရံတယောက်ကားပေါ်ကဆင်းချင်းသူ့ကလေးကိုခေါ်လိုက်ပြီးအိမ်ထဲကိုဝင်သွားပါတယ်အိမ်ကမ်းမှာထိုင်နေတဲ့အမျိုးသမီးတယောက်ကြောင့်ဒီမှာမင်းဘာတူလဲဘာကြောင့်ငါ့အိမ်မော်ရောက်နေရလဲစင်နာရံကလေးတန်းမမနဲ့မိလိုက်ပါတယ်ဟိုကျမဦးပြန်လာပြီလားဂျင်းအိုးလေးသွားဝယ်ခိုင်းတာအကြာကြီးပဲခလေးရလဲမကြပါဘူးကွာစိတ်မကောင်းနဲ့နော်ဦးကိုယ်တိုင်ခလေးကိုဂျင်းအိုးတိုင်မယ်ဟုတ်ပြီလားဟုတ်ဦးဒါနဲ့လေဦးကိုအစိုးပြောစရာရှိလို့ပြီးတော့ခွင်တောင်းစရာလည်းရှိလို့ပြောစီဗျာဦးရဲ့ခလေးတောင်းတာမှန်သမျှအကုန်ဖြည့်ဆည်းပေးမယ်ကဲဦးကိုဘာပြောမလဲဒီကအမကိုအိမ်မှာအလုံးလုံးဖို့ခေါ်ထားကြလို့အဲ့ဒါဦးခွင့်ပြုပါနော်ခလေးရလေဘဲကလာမှမသိတဲ့လူကိုအိမ်မော်ခေါ်တင်တာမကောင်းဘူးလေခလေးပြီးတော့သူ့အကြောင်းလေဦးတို့ကဘာမှမသိဘူးတော်ကြာပြဿနာတွေရောက်လာရင်ဘလို့လုပ်မလဲဦးရဲ့ခလေးပဲစိတ်ညစ်နေရမှာဟိုဒီကအကိုလေးကျမကိုအလုပ်ပေးပါနော်ကျမမှသွားစရာမရှိလို့ပါစိတ်ချပါဘာပြဿနာမှမဖြစ်စေရပါဘူးကျမကိုတနာပါနော်ဦးပေးလိုက်ပါနော်ပြောတော့အစိုးသဘောတိုင်းဆိုဦးကအစိုးကိုမချစ်ဘူးခေါင်းကိုက်လာပြီဟာခလေးရေမငိုပါနဲ့နော်တိတ်ဦးခွင့်ပြုတယ်ခလေးသဘောကြိုက်တာလို့ဟုတ်ပြီလားငိုတော့မငိုပါနဲ့ခလေးရေတကယ်လားဦးတကယ်ပါဗျာကဲခလေးပြောသွားပြီမှလားနောက်ဆိုရင်မငိုရအောင်နော်ဟုတ်ဦးဒါကြောင့်အစိုးကလေဦးကိုအရန်ချစ်နေတာဟုတ်ပါပြီမိချွဲမလေးလာကြေးအိုးတောင်းအေးကုန်တော့မေဟိုမမဒီအိမ်မနေနော်အခုတော့မမနားလိုက်တော့နောက်နေ့မှအလုံးလုံးနော်မမဟုတ်ကဲ့မမလေးကျေးဇူးတင်ပါတယ်ရှင်အကိုလေးကိုလည်းကျေးဇူးတင်ပါတယ်ခလေးဓာတ်ကိုယူသွားနှင့်ထမင်းစားကန်းထဲကနေစောင့်နေနော်ဟုတ်ကဲ့ဦးမမအစိုးသွားပြီနော်အစိုးတယောက်အထုံလေးယူပြီးထမင်းစားကန်းထဲကိုဝင်သွားပါတယ်ရတယ်မလို့အလုပ်ကိုသာဂရုစိုက်ပါဘာအမှားယွင်းမှမရှိစေနဲ့အရေးကြီးဆုံးတစ်ချက်ပြောထားရအောင်မေရဲ့ဒီအိမ်မနေရင်ဒီအိမ်ရဲ့စီးကန်းချက်တွေကိုမေးထားပါဟုတ်ကဲ့ပါအကိုလေးကျမမေးထားလိုက်ပါမယ်ရှင်အကိုလေးမမလေးတို့စိတ်မပြတ်စေရပါဘူးကျမဂတိပေးပါတယ်ဟုတ်ပြီလေမင်းစကားမင်းတီပါစီအမားယွန်းရှိခဲ့ရင်တော့မင်းဒီမနေဖို့မစင်းစားနဲ့တော့ဟုတ်ကဲ့ကိုလေးကြီးမြရေကြီးမြသားစစ်ဘာလို့လို့လဲပြောလေဘာမှမလိုဘူးကြီးမြသူ့ကိုဒီအိမ်ရဲ့စီးကန်းချက်တွေကိုပြောပြထားလိုက်ပါအေးမသားစစ်ကြီးမြပြောထားလိုက်ပါမယ်ကြီးမြသူ့ကိုနေမဲ့အခန်းမှာလိုက်ပြထားလိုက်ကျွန်တော်ကလေးစီသွားအောင်မယ်ကျန်တာကြီးမြပဲစီစဉ်လိုက်ပါကဲတူမကြီးလာကြီးမြတူမကြီးနေရမယ့်အခန်းကိုလိုက်ပြမယ်ဟုတ်ကဲ့တော်ကျေးဇူးပါပဲခလေးစားနေပြီလားကွာဦးကိုမဆောင်နိုင်ပါဘူးအကြာကြီးပဲဦးကစောင့်နေတဲ့သူကဗိုက်စာနေပြီခလေးရလေဦးကမှားစရာရှိတာမှားနေရသေးတယ်လေကွာတစိမ့်တယောက်ဆိုတော့တိတ်မယုံချင်ဘူးဘာအကြံရှိလို့လာမန်းလဲမသိနိုင်ဘူးလေခလေးရဲ့တော့ဦးစစ်နိုင်ရန်ဘာမှလာမပြောနဲ့အစိုးကိုလည်းလာမခေါ်နဲ့အကြာကြီးပြစ်ထားပြီးမှနောက်ဆိုရင်မပြစ်ထားတော့ပါဘူးခလေးမငိုနဲ့တော့နော်ခလေးငိုတော့ဦးကစိတ်မကောင်းလာတူမကြီးနေရမယ့်အခန်းမေပြီးတော့စောနာကသားစစ်ကိုအကိုလေးလိုမခေါ်ရအောင်တခင်လေးလိုပဲခေါ်ရမယ်တူမကြီးမှတ်ထားနော်ကျန်တာတော့နောက်မှအတော့ပြောပြတော့မယ်အခုနားလိုက်အောင်ဟုတ်ကဲ့တော်ကျေးဇူးပါရှင်နောက်ဆိုရင်သမီးအခေါ်အဝေါ်ပြေးမမယ်အေးပါကွယ်အခုတော့နားလိုက်အောင်မေယိုးလွာတယောက်အိမ်တော်ထင်းချင်းထွက်သွားမှတတိမော်လှဲပြီးနှက်ခမ်းမော်အပြုံးတပွင့်ပြုံးလိုက်ပါတယ်ငါအကြံအောင်မြင်သားပဲနောက်နေ့ရစပြီးနေတော့ကန်ဆိုးပြီလို့မှတ်လိုက်တော့တုံးနဲ့တီမေယိုးလွာတယောက်စိတ်ထဲမှပြောပြီးကတိမောမှအိတ်ဆက်လိုက်ပါတယ်ညကိုရောက်တဲ့အခါမေယိုးလွာတယောက်ကော်ဖီကွက်ကိုကင်ပြီးအပေါ်ထက်ကိုတက်သွားပါတယ်တခင်လေး
ကော်ဖီလာပို့တာပါရှင်ဝင်ခဲ့ဟုတ်ကဲ့တခင်လေးမေရိုးလွာတယောက်အပေါင်းဖွင့်ပြီးအခန်းကိုဝင်သွားပါတယ်တခင်လေးကော်ဖီရပါပြီထားခဲ့ဟုတ်ကဲ့တခင်လေးမေရိုးလွာတယောက်ကော်ဖီခွက်ကိုစင်နာရန်အလုံးလုံးတဲ့စပွဲခုံပေါ်မှာချထားခဲ့ပြီးအခန်းထဲမှထွက်သွားပါတယ်သုံးနာတီနေရပါလို့သူ့အခန်းထဲမှာရှိနေရလေစင်နာရန်တယောက်အလုံးလုံးပြီးကတိမော်ကခလေးလေးဘေးကိုလှည့်ပြီးတော့ကလေးကိုသူ့ရဲ့ရင်ဝင်ထဲထည့်ပြီးအိတ်ဆက်လိုက်ပါတယ်မနက်ကိုရှောက်တဲ့အခါအဆိုးတယောက်အိယာဘေးကိုဆန့်လိုက်တော့ဦးကိုမတွေ့ဦးဘယ်ရောက်သွားပြီလဲကော်မဏီသွားပြီလားအဆိုးတယောက်ပြောပြီးအိယာကထပြီးတော့ရေချိုးခန်းထဲဝင်သွားပါတယ်မေရိုးလွာတယောက်ထမင်းစားခန်းထဲမှာပြင်ဆင်နေတဲ့အိမ်တော်ထင်းကြီးကိုမေးလိုက်ပါတယ်တော်တော်များဒီအိမ်ကသခင်လေးကအရန်ချမ်းသာတာပဲနော်ဟုတ်တယ်ဒူမကြီးတားစစ်တို့ကမျိုးရိုးစင်ဆက်ချမ်းသာလာကြတာလေဒါပေမဲ့တားစစ်လက်ထက်ကြတော့ကုမ္ပဏီကဒီထက်မကအောင်မြင်လာတာပေါ့ကွယ်ဟုတ်လားတော်ဒီလောက်ချမ်းသာတာကိုဘာလို့ပတ်စံတွေထက်ရှာနေရလဲမသိဘူးနော်ပြီးတော့သုံးမဲ့သူလည်းမရှိဘဲနဲ့ရှားနေတဲ့သခင်လေးကသုံးမဲ့သူရှိတာပေါ့ကွယ်တားစစ်ရှာသမျှပိုင်ဆိုင်သမျှသမီးလေးအစိုးလေးအတွက်ပဲလေဒါဆိုမမလေးကသခင်လေးနဲ့လက်ထပ်ပြီးပြီလားတော်မြလက်မထက်ရသေးပါဘူးကွယ်တားစစ်ကသမီးအစိုးလေးကိုစောင့်နေတာပေါ့ဒါဆိုမမလေးကတိတ်ကိုကန်ကောင်းတာပေါ့နော်တော်မြဒါပေါ့တူမကြီးရဲ့သမီးအစိုးလေးကသဘောလေးကောင်းတယ်လို့စိတ်ထားလေးလည်းကောင်းနေလေအိမ်မော်ထက်ကဆင်းလာတဲ့အစိုးတယောက်ထမင်းစားခန်းထဲကိုဝင်သွားပါတယ်ကြီးမြဦးကုမ္ပဏီသွားပြီလားယင်ဟုတ်တယ်သမီးလေးတားစစ်ကအရေးကြီးလို့တဲ့သမီးနိုးရင်ပြောလိုက်ဆိုပြီးကြီးမြမှားခဲ့တယ်လေသမီးမနှက်စာဘာစားမလဲကြီးမြဘာလုပ်ပေးရမလဲကော်ဖီနဲ့မုန့်ပဲလုပ်ပေးပါကြီးမြပြီးရင်ခြံထဲကိုလာပို့ပေးနော်သမီးခြံထဲမှာစောင့်နေမယ်အေးမသမီးကြီးမြကော်ဖီဖြော်ပြီးတော့လာပို့ခိုင်းလိုက်မယ်ဟုတ်ကြီးမြဒါဆိုသမီးသွားတော့မယ်မမရောဒီမှာနေရတာအဆင်ပြေရဲ့လားပြေးပါတယ်မမလေးရဲ့အခုတို့ကူညီတာမမလေးကိုကျေးဇူးတင်ပါတယ်ရပါတယ်မမအဆင်ပြေတယ်ဆိုရင်ပြီးတာပါပဲတူမကြီးတော်ကော်ဖီဖြော်ပြီးရင်သမီးအစိုးလေးကိုသွားပို့လိုက်အောင်တော်လုံးစရာတွေအများကြီးရှိနေလို့ဟုတ်ကဲ့တော်ကျမသွားပို့လိုက်ပါမယ်ငါအကြောင်းသိမယ်နေတူမကြီးဘာတွေစဉ်းစားနေတာလဲကွတော်ခေါ်တာကြားနေပြီဘာမှမစဉ်းစားပါဘူးတော်ရဲ့ရော့တော်ပြောပြီးပြီသမီးလေးကိုသွားပို့လိုက်နော်ဟုတ်ကဲ့တော်ရွှေရိုးလွာတယောက်အိမ်တော်ထိန်ကြီးပြီးတဲ့ကော်ဖီခွက်ကိုယူပြီးခြံထဲဆင်းသွားလေပါတယ်မမလေးကော်ဖီရပါပြီအော်မမကျေးဇူးပါနော်ရပါတယ်မမလေးရဲ့ဒါနဲ့မမလေးရေကန်ကချစ်စရာလေးနော်မမလေးရေကူးတက်လားမမအစိုးမကူးတက်ဘူးအစိုးငငယ်လေးတယောက်ရေကြောက်တာအခုထိပဲလေအော်ဟုတ်လားမမလေးနေရေမကူးတက်တာငါအတွက်ကောင်းတာပေါ့တစ်ချိန်ကျရင်ငါဒီအိမ်ရဲ့သခင်မလေးနေရာယူတော့မယ်အဲ့တော့နေငါသိရတော့မှလေမေရိုးလွာတယောက်သူ့အတွင်းနဲ့သူပြုံနေပါတယ်မမဘာပြောလိုက်တာလဲမမလေးမမဘာတွေစဉ်းစားနေရလဲအစိုးကမမသွားရင်သွားလို့ရပြီလို့အော်ဟုတ်ကဲ့မမလေးဒါနဲ့မမလေးရေကန်ထဲမှာတခုခုမြင်နေသလိုပဲဘာလဲမသိဘူးဟုတ်လားမမအစိုးကြည့်လိုက်အောင်မေအစိုးတယောက်ထိုင်ငုံပေါ်ကထပြီးရေကန်ထဲကိုငုံကြည့်လိုက်ချိန်နောက်ကတွန်းလိုက်တာကြောင့်မမအစိုးကိုကဲပါအောင်အစိုးရေမကူးတတ်ဘူးမမအစိုးတယောက်ရေကန်ထဲကနေအကူအညီလှမ်းတောင်းလိုက်ပါတယ်နင့်ကိုငါကဲရမယ်ဟုတ်လားငါကနင့်ကိုကဲလိုက်ရင်ဒီအိမ်ရဲ့သခင်မနေရငါဘေးရမလဲတနာပါတယ်နင့်အတွက်တော့ငါစိတ်မကောင်းပါဘူးတုံးနှစ်တီနေရငါ့ကိုယုံစားမိတာ哦အစိုးတယောက်ရေကန်ထဲမှာအသက်ကိုအလူရက်ရှူနေပြီးအကူအညီသာတောင်းနေပါတယ်စင်နာရန်တယောက်ကုမ္ပဏီကအိမ်ကိုပြန်လာပြီးခလေးကိုမတွေ့တာကြောင့်ခြံထဲဆင်းပြီးခလေးကိုရှာနေပါတယ်ခလေးစင်နာရန်တယောက်ခြံထဲမှာသူမလေးကိုရှာနေတာမတွေ့လို့ခေါ်လိုက်ပါတယ်သူကဘလို့တော့ပြန်လာတာလဲငါ့ကိုတွေ့တော့မှာပဲငါစင်နာရန်တယောက်ခလေးကိုရှာရင်ခလေးစင်နာရန်နာမည်ကိုခေါ်ပြီးတော့ခလေးရှိရဲ့ရေကန်ထဲကိုဆင်းသွားလိုက်ပါတယ်စင်နာရန်ရေကန်ထဲကခလေးကိုကဲလိုက်ပြီးရေကူးကန်မောင်မို့တင်လိုက်ပါတယ်စင်နာရန်တယောက်သူမလေးကိုဘလောက်ပဲနူသူမလေးကတော့ကျမမတက်ဘူးနော်ကျမမဟုတ်ဘူးမေညုံးလွာတယောက်
ကြောင်းလန့်ပြီးထင်ရတွေပြောပြီးတော့မဟော်ဆန်အင်းကနေပြေးထွက်သွားပါတယ်။စင်နာရန်တယောက်သူ့နှံခမ်းနဲ့သူမနှကန်းလေးကိုထိပြီးရင်မက်ပေါ်လှမ်းနေဖိပြီးတော့သူမလေးအတန့်ရှူဖို့အမျိုးမျိုးစူးစမ်းနေပါတယ်။ဟင်ခလေးတတိရလာပြီ။စင်နာရန်တယောက်ပြောလဲပြောသူမလေးကိုဖတ်ထားပါတယ်။ဦးခလေးကြောက်တယ်ခလေးကိုရေထဲတွန်းလိုက်တာမငိုနဲ့တော့ခလေးအခုခလေးနားမှာဦးရှိပြီနော်မငိုနဲ့တော့အိမ်ထဲသွားကြရအောင်တော်ကြဦးရဲ့ခလေးဖျားနေအောင်မယ်စင်နာရန်တယောက်ခလေးကိုပွေပြီးအိမ်မက်ကိုခေါ်သွားပါတယ်ဟင်တားစင်သမီးလေးဘာဖြစ်တာလဲတကိုယ်လုံးရေတွေစိုးနေရပဲအိမ်တော်ထင်းကြီးတော်များတယောက်မေးလိုက်ပါတယ်ဘာမှမဖြစ်ဘူးကြီးမြဇွဲခောက်ကိုဖုံးဆက်ပေးပါအောင်အိမ်ကိုလာခဲ့ဖို့စေးပစ္စည်းတွေကိုယူခဲ့ခိုင်းလိုက်ပါအိမ်မှာတားစင်ကြီးမြဆက်ထားလိုက်မယ်တားစင်လည်းအပေါ်တက်တော့တော်ကြသမီးလေးဖျားနေမယ်ဒါဆိုကျွန်တော်အပေါ်တက်တော့မယ်နော်တယောက်လောက်အပေါ်လိုက်ခဲ့ပါဦးအပြင်ထွက်ခလေးအင်ကြီးလဲမလို့လဲလေခလေးရဲ့ဦးဟာအပြင်ထွက်ပြီလေခလေးရလေဦးရှိတော့ဘာဖြစ်လဲဦးစင်နိုင်ရန်အပြင်ထွက်ဆိုထွက်တော့စိတ်တုန်လာပြီဟုတ်ပါပြီစိတ်တော့မစိုးပါနဲ့ဦးဟာစတာပါကွာအပြင်ကိုထွက်ပေးမယ်နော်တကားအပြင်ဘက်မှာရက်နေတဲ့စင်နိုင်ရန်တယောက်ခလေးပြောတဲ့စကားကြောင့်ခလေးဦးအခန်းထဲဝင်လို့ရပြီလားဝင်လာပြီနော်ဟာဦးစောကြီးနှောက်ဘူးကြီးဝင်လာကြည့်တသက်လုံးမခေါ်ဘဲနေလိုက်ပါခလေးကရှက်နေရပဲမခေါ်ဘဲတော့မနေပါနဲ့ကွာဦးကစတာပါမင်းဆင်းလို့ရပြီစင်နိုင်ရန်တယောက်အိမ်မောင်ကောင်မလေးကိုပြောလိုက်ပါတယ်ဟုတ်ကဲ့သခင်လေးခွင့်ပြုပါအောင်ခလေးတက်တာရဲ့လားကိုရီပူးနေလားမပူပါဘူးဦးရဲ့ဒါပေမဲ့ခေါင်းထဲနဲ့ကိုက်နေတယ်ဘာမှမဖြစ်ဘူးသာပြောတယ်ကြည့်နှားချီးနေပြီခဏနေဇွဲခလာလိုက်မယ်ခလေးကိုဆေးကုပေးလိမ့်မယ်ခလေးကိုဦးတစ်ခုပြောရအောင်မယ်ဟုတ်ပြောလေဦးရဲ့ဘာများလဲခလေးနဲ့ဦးလက်ထက်ကြရအောင်ဦးစောင့်နေတာကြပြီခလေးကစောင့်အောင်ဆိုလို့ဦးကစောင့်နေရတာအခုမရတော့ခလေးကိုစိတ်မချတော့ခွင့်ပြုတယ်မှတ်လားဦးဟုတ်ဦးသဘောပဲလေပါးနဲ့မအောင်ဦးပြောလိုက်အဲ့အတွက်စိတ်ချဦးခလေးရဲ့ပါးနဲ့မအောင်မနဲ့ထက်ရပြောပြီးသားမင်္ဂလာပွဲအတွက်လည်းပြင်ပြီးပြီအခုကခလေးရဲ့ခွင့်ပြုချက်ပဲလိုတော့တာကျန်တာအကုန်စီစဉ်ပြီးပြီအကုန်စီစဉ်ပြီးနေမှလာပြောနေကြတယ်ဦးမကောင်ငါကတို့သားအရင်တော့စစ်အပေါက်ကနေဝင်လာတဲ့ဇွဲခတယောက်ပြောလိုက်ပါတယ်အေးပါကွာငါတငယ်ချင်းကိုတို့သမီးအရင်နဲ့တွဲပေးမှာပါစိတ်ချပါကွာမေသူနဲ့လေကွာဟဲ့အောင်မင်းအစမဖော်နဲ့သူ့ကိုကြောင်လုံးလို့ပါကွာလက်တန်ကလည်းပြောင်ချက်ဦးမေသူဆိုတာဘာတူလဲရင်အကိုဇွဲချစ်သူလားအမလေးဗျာသူ့ကိုချစ်သူတော်မဲ့အစားလူပြိုကြီးပဲလှုပ်လိုက်တော့မယ်အကိုဇွဲရလေမမမေသူကချောမှာပါမမြင်ဘူးပေမဲ့အစိုးရတော့အကိုနဲ့အမမောင်သဘောတူတယ်သိလားလိုက်လဲလိုက်ပါပြောစရာမလိုဘူးအသွင်တူလို့အိမ်တူဖြစ်နေတာစင်နာရန်ကတော့သူ့ကလေးပြောသမျှကိုပြုံးငါကြည့်နေပါတယ်ဟဲ့ရောက်မင်းကလေးဘာမှမဖြစ်ဘူးငါဆေးပေးခဲ့မယ်ပုံမှန်တော့ဆေးတိုက်တော့ငါပြန်တော့မယ်ဒီမှာကြကြနေရင်လေမင်းတို့ပြောသမျှငါခဲရမှာအကိုဇွဲရလေအစိုးရကစေတနာနဲ့ဟုတ်တယ်မလားဦးဟုတ်ပါဗျာကလေးပြောတာမှန်တယ်ဒီကောင်ကလေစေတနာမှနားမလဲဘူး။အော်အေးပါကွာမင်းတို့စေတနာကိုကျေးဇူးတင်ပါတယ်ပြန်ပြီးဟဲ့အောင်မင်းပြန်သိနေတာကြပြီမင်းကိုလည်းမလို့အတော့သွားလို့ရပြီလက်ထနောက်တစ်ခါခေါ်ကြည့်ဘယ်တော့မှမလာအောင်ဦးအကိုဇွဲရလေခင်မို့ကောင်းမယ်ပုံမဲနော်ဟုတ်တယ်ကလေးရဲ့ဇွဲရခင်မို့လည်းကောင်းသလိုတငယ်ချင်းလည်းပြီးသားတယ်ဦးအတွက်တော့ဇွဲရညီအကိုလိုပါပဲဦးအစိုးအခန်းပြန်တော့မယ်မှောင်းနေပြီအစိုးအိတ်ချင်လာပြီဒီအခန်းမှာပဲဦးနဲ့နေတော့လေဟိုအခန်းမတုံးတော့နဲ့နောက်လေအတူတူနေရမှာပဲလေအခုထေးကဦးနဲ့ပဲနေလိုက်တော့ကလေးမနေဦးတော့ဦးအစိုးအခန်းအစိုးပြန်မယ်အစိုးကိုလှုပ်မလို့ဘူးကွာဒီအတိုင်းပဲဖက်အိတ်တော့မယ်ခလေးနော်စကားသိမ့်မများနဲ့ပြီးမှဦးအစိုးမစိုးနဲ့နော်ဟာဦးနော်လှုပ်ဆိုဦးတခြားခန်းသွားရင်ခလေးနဲ့လာမအိတ်နဲ့တော်တော်စကားများတဲ့ခလေးဦးအကြောင်းပြရသေးတာပေါ့ကွာလာထားစကားများတဲ့ခလေးဟာဦးအစိုးတယောက်ဦးကိုစကားပြောဖို့ချိန်လိုက်စဉ်ဦးရဲ့အနမ်းတို့ကခလေးရဲ့နှက်ခမ်းပေါ်ကိုကြားရောက်လို့လာပါတယ်ပရိသတ်များရှင်အခုတင်ဆက်ပေးခဲ့တဲ့ဇာတ်လမ်းလေးကတော့စာရေးဆရာစေတမန်ရေးသားထားတဲ့အစိုးလေးချစ်တော်ဦးဒါမှမဟုတ်ဦးရင်ခွင်ကခလေးအတွန်းဆိုတဲ့ဇာတ်လမ်းလေးရဲ့အစဆုံးကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်နောက်တစ်ခေါက်မှာပရိသတ်များအားလုံးအတွက်
ဘလို့ဇလန်းကောင်းလေးတွေကိုတင်ဆက်ပေးသွားအောင်လဲဆိုတာကိုစောင့်မျှော်အားပေးနာဆင်မှုအတွက်ဖိတ်ခေါ်ရင်နှုတ်ဆက်လိုက်ပါတယ်။နာဆင်အားပေးခဲ့ကြတဲ့ပရိသတ်တယောက်စီတိုင်းကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်။ပရိသတ်တွေအားလုံးနဲ့နောက်တစ်ခေါက်ဗီဒီယိုလေးမှာလည်းပြန်လည်ပြီးတော့ဆုံတွေ့ကြပါရစေရှင်။